ကနေ့15ရက်လေးလ2016ဒီပတ်9ရက်သင်းကျန်တရားဆင်းလေးရက်ကနေ့9ရက်မြောက်နေ့ဖြစ်ပါပြီအဲ့တော့ပထမရက်မှာတော့ကုသိုလ်နဲ့အကုသိုလ်ဆိုပြီးတော့မြတ်စွာဘုရားရဲ့တောင်းသင်ဆုံးမမှုတွေမှာအလွန်အရေးကြီးတယ်ဗောနော်ကုသိုလ်ကအကုသိုလ်ကိုပယ်တယ်ဆိုတာလေးကိုသင်ပေးပါတယ် အဲ ab abe, ့တော့အကုသိုလ်ကုန်သွားရင်နိဗ္ဗာန်ရောက်သွားတာပါပဲအဲ့တော့ဒီအကုသိုလ်ရှိနေလို့ကျွန်တော်တို့ဘဝတွေဖြစ်နေရတယ်ဘဝဖြစ်တည်ရဆိုတော့ဘာအတွက်လဲဆိုဒီအကုသိုလ်ကုသိုလ်နဲ့ပယ်ဖို့ပဲဆိုတော့ကျွန်တော်တို့ရဲ့ဉာဏ်ထဲမှာအဲ့လိုကြီးမထင်ရှားခဲ့ဘူးအဲ့တော့ကုသိုလ်အကုသိုလ်ဆိုတာဘုရားဘာသာရေးဖြစ်တဲ့အတွက်သိကြပေမဲ့လေဒီကုသိုလ်အကုသိုလ် စာသုံးမသိခဲ့ဘူးပေါ့เนาะအဲ့တော့ကုသိုလ်လုပ်ငန်းတွေညာလဲဗာဒီပဲရှိလဲဆိုတော့ဒါနာကုသိုလ်သီလကုသိုလ်သမထကုသိုလ်ဒီသုံးခုကကံကုသိုလ်တွေပါသီလဒါနာသီလသမထကံကုသိုလ်ညာကုသိုလ်ကတော့ဝိပဿနာညာမဉ္ဉံမဉ္ဉံတွေကလဲကုသိုလ်ပဲအဲ့တော့ဒီကံကုသိုလ်နဲ့ညာပြန်တွုံးလိုက်ရင်ကံကုသိုလ်နဲ့ညာကုသိုလ်လို့ရတယ်အဲ့တော့ကံကုသိုလ်နဲ့ညာကုသိုလ်မှာ ကံက so ုသ <hel> ို့အ so so, <c oughs> <c oughs> <center> ားခြေစိတ <c oughs> <gh> er no ်ဉဏ်ကုသို့အားနှောက်စိတ်ဆိုပြီးတော့ဝိပဿနာလမ်းကြောင်းပေါ့ဆွဲတင်ခဲ့ပါလေခြေစိတ်နဲ့နှောက်စိတ်ကိုဒါလေးတွေကကိုဉဏ်ထဲမှာပြန်စဉ်းစားတိုင်းဟာပေါ်လွင်ထင်ရှားနေရမှာဖြစ်ပါတယ်အဲဒါဒီကုသို့လုပ်ငန်းဆိုတာမြတ်စွာဘုရားကစေဉာဟံဘိတ်ခွေကာမဝရာမိစေဉာနာကံလို့ပြောပါတယ်ဆရာရဲ့စေဉာနာနဲ့ကံပါกว่าလဲဒီလိုမေးတင်ပါတယ် စေジナဆိုတာကတော့ဝိပဿနာရှုတဲ့အခါမှာစေジナကိုပဲရှုရပါဖြစ်ပါတယ်။ကံဆိုရတော့သူအကြောင်းအကျိုးဆက်တဲ့အခါမှာတွန်းတာပါ။ကံနဲ့ကံကြီးအကျိုးအကြောင်းအကျိုးဆက်တဲ့အခါမှာတော့ကံနဲ့ကံကြီးအကျိုးလို့တွန်းပါတယ်။ဝိပဿနာရှုတဲ့အခါမှာတော့စေジナကိုပဲရှုလို့ရပါစေနာရှစ်စိတ်သတိပြုမိတာကနောက်စိတ်။ဒါမှမဟုတ်ဒီစေနာကြောင့်ကံနေဖြစ်လာတဲ့အခါမှာဒီကံကြောင့်နှောက်ဘဝနှောက်ခန္ဓာဆိုရရုပ်နယ်နေ ကျိုးပိတာဆိုတာအကြောင်းအကျိုးကြတော့ကဲနဲ့ကံကြီးအကျိုးလိုတုံးပါတဲ့ဒါလည်းအတုံးလေးတွေပါကိုကတရီမထားပြီးတော့ဒီစေနာနဲ့ကံပါกว่าလဲဆိုတော့စေနာကတော့ဝိပဿနာရှုတဲ့အခါမှတုံးပြီးတော့ဒီကဲနဲ့ကံကြီးအကျိုးကတော့အကြောင်းကျိုးဆက်တဲ့နေရာမှာတုံးပါတယ်အဲဒီတော့ဒီပထမနေ့မှာကုသိုလ်နဲ့အကုသိုလ်တင်မိမဲ့ဝိပဿနာရှုတော့ကတင်လာတဲ့အခါမှာ အကုသိုလ်ကုသိုလ်နဲ့ပဲတယ်ကုသိုလ်အကုသိုလ်လဲပဲมาဖြစ်လဲနောက်စိတ်มาပဲဖြစ်တယ်မျက်စိมาကုသိုလ်အကုသိုလ်မရှိဘူးမနှော jamais ကုသိုလ်အကုသိုလ်တွေဖြစ်တယ်ဆိုတာခြေစိတ်နောက်စိတ်တွေနဲ့တွဲခေါ်ခဲ့ပါတယ်ဒုတိယနေ့มาတော့ဝတ်သုံးมาဆိုပြီးတော့မြင်နေဆွဲလိုက်နေအာထုပ်တယ်ဗောเนาะအဲ့တော့မြင်တာခြေစိတ်ဆွဲလိုက်နေနောက်စိတ်ဆွဲလိုက်နေဥပဒ္ဒေနေရာมาပဲတတိယနေ့အာထုပ်ပြီးပယ်သွားတာပဲမြင်တာလဲပယ်လို့မရဘူးအာထုပ်တာလဲပယ်လို့မရဘူး အဲ့တော့မြင်တာဆွဲလက်နဲ့ဆွဲလက်နဲ့ကဥပါဒဏ်ဥပါဒဏ်နဲ့အထုတော့ကံနေဖြစ်သွားတယ်ဥပါဒဏ်နဲ့အထုတော့ကံဖြစ်အဲ့ဒီကံကြောင့်နောဝနောခဏတကျပြီးတော့ဏ္ဍယုက္တိဖြစ်တာပေါ့နော်ဥပါဒဏ်ရဲ့ကံရဲ့ဏ္ဍယုရဲ့ဒီလိုသိရမယ်အဲ့တော့ဥပါဒဏ်เนี่ยမှာဘာနဲ့စားတော့သတိနဲ့စားတော့ဥပါဒဏ်ကြောင့်ကံဖြစ်ရင်သတိနဲ့စားတော့တယ်သတိကြောင့်ဘာဖြစ်လဲညင်ဖြစ်သွားတယ်ကဲမှုတော့ဘာဖြစ်သွားလဲညင်ဖြစ်သွားတယ်ညင်လေဖြစ်ရော ยุบหนำชุบပြီးပဲရောက်တော့လာနိဗ္ဗာန်ရောက်到တာပဲအဲ့တော့ဥပဒဏ်ရယ်ကံရယ်ဉာဏ်ရုပ်ရယ်ဒီလိုသိနေရမှာသတိရယ်ဉာဏ်ရယ်နိဗ္ဗာန်ဉာဏ်ကနိဗ္ဗာန်ပို့လေဒါပေမဲ့ကျွန်တော်တို့อ่ะไอ้အစဉ်လေးကိုသဘောမပေါက်ဘူးမြင်းနဲ့ဆွဲလက်နဲ့အထုတည်နေရနေရာလေးမှာဒါကကိုဉာဏ်နဲ့မှာပေါ်လွင်ထင်ရှားနေရမှာဝေသုံးပါလေးอ่ะအဲ့တော့မြင်တာပဲလို့မြင်ဥပဒဏ်ဆွဲလက်နဲ့နေရာမှာသတိနဲ့စားထိုးอ่ะ အဲ့တော့ဥပါဒဏ်ကြောင့်ကာယကံနေဖြစ်တယ်အာထုတော့ကံဖြစ်တယ်ကံကြောင့်ဏန်ယုတ်တည်နောက်ဝနောက်ခဏဒါအရေးကြီးတယ်မြတ်စွာဘုရားကဒါကြီးကို၄သိန်းချီကဘာသိန်းရှာဖွေတွေးစီခဲ့တယ်စွန့်လွတ်နစ်နာခဏကျွန်တော်တို့ကအဲ့အရာလေးကိုဘဘောတိုင်တိုင်ဉာဏ်ထဲမှာမထင်ရှားဘူးထင်ရှားနေရမယ်အဲ့တော့ဥပါဒဏ်เนမှာဗာနဲ့စားထုတ်မှာသတိနဲ့စားထုတ်သတိနဲ့စားထုတ်နဲ့ဘာဖြစ်လဲဉာဏ်ကံမဖြစ်တော့ဘူးဘာဖြစ်တော့ဉာဏ်အဲ့တော့ကံကြောင့်ဏန်ယုတ်ဖြစ်လို့ရှိရင်ကံလည်းရှိတော့ဏန်ယုတ်ချုပ်မယ် ငြိမ်យုပ်ထုတ်လိုက်တဲ့နဲ့ဘာအစားထုတ်ရိနိဗ္ဗာန်ကအစားထုတ်ရတဲ့ဆိုအနတ္တတဘာဝဠီမှာစားထုတ်နေကြတာပဲအလင်းွယ်လိုက်တဲ့နဲ့ဘာမှလုတ်ပြီးတရားမလို့အမှောင်ကအစားထုတ်တော့တာပဲနိဗ္ဗာန်ဒီယုံနယ်ဆိုတဲ့ဒုက္ခခတ်သိမ်းချုပ်ငိမ့်လိုက်တာနဲ့ဒုက္ခချုပ်တယ်နဲ့ဘာအစားထုတ်တော့တော့ဒုက္ခစားထုတ်ဆိုရဲ့နိဗ္ဗာန်ဆိုတဲ့ချမ်းသာအစားထုတ်ပြီးသားပဲအဲ့ဒါကတဘာဝဠီပဲအထူးဘာမှလုတ်နေစရာမလိုအနတ္တအဲ့ဒါကဘာလို့အနတ္တက อนัตตะกุนาလည်းပါยุญญันชุ่ยนิพพานရောက်တယ်โซသိတာอนัตตนะปลဲရင်ဘလို့လို့သိမလဲยุญญันชุ่ยသွားရင်ဘာမှမရှိဘူးဆိုတယ်ကြလိမ့်မယ်ကျွန်တော်တို့ကပြန်စဉ်းစားကြည့်အပူชุ่ยတာနဲ့အေးရသာထုတ်ပြီးသားအေးလို့တော့ဘာမှလို့เสียရမလို့အပူငိမ့်လိုက်တာနဲ့အေးရသာထုတ်ပြီးသားပဲအလင်းခေါ်လိုက်တာနဲ့အမှောင်ကသာထုတ်ပြီးသားပဲအဲ့ဒါကိုอนัตตะလို့မသိဘူးကျွန်တော်တို့ကကျွန်တော်တို့ဉာဏ်နဲ့မှသဘာဝတရားကြီးอ่ะထင်ရှားမလာဘူးလက်တွေ့ဖြစ်နေရလေ ခန္ဓာဉဏ်ရောက်ဆိုတာအဲ့ဒါပြောတာခုခန္ဓာမှာကိုယ်တိုင်းသိရမယ့်တရားသိတယ်ဆိုတာကသူများပါဇာပြလမ်းဆုံမနေရဘူးသူများပြောလို့ယုံတာမဖြစ်ရဘူးနေဆွာဖုရားက तू ပြောတာကိုလည်းမယုံနဲ့တဲ့ကိုယ်တိုင်းတွေးသိနေတယ်ကျွန်တော်တို့ကအဲ့လိုသဘောမပေါ့ဘူးကျွန်တော်တို့အစီတိုင်းနိုင်ငံနဲ့အနောက်တိုင်းနိုင်ငံနဲ့ကအဲ့လိုကွာတာအစီတိုင်းနိုင်ငံနဲ့ကသူများပြောကောင်းချင်တာပဲအနောက်တိုင်းကတော့မရဘူး အဲ့မှာစန်းကျင်ပဲတော့တွေ့တာ။သူတို့ကပြောတိုင်းကြုံကမဲ့ဟာနဲ့တော့တွေ့တယ်။ကျွန်တော်ကဝေဝံစီစစ်ပါလို့မြတ်စွာဘုရားပြောတာကွာဒီကလူကဝေဝံမစီစစ်ဘူးခေါင်းကြီးငိမ့်တာပဲ။စန်းကျင်ပောက်လို့တော့တဘာဝကွာစန်းကျင်ပဲတရားတွေတွဲနေကြတာ။အဲ့ဒါကွာတဘာဝပဲ။တဘာဝကိုဖြစ်နေကွာသိပ်စန်းကြဲ့တယ်။ကျွန်တော်ကစဉ်းစားတတ်ရဲ့နောက်ဓာရဲ့တွေ့လာတာပဲ။တဘာဝကွာစန်းကျင်ပဲတရားတွေပေါင်းစုံပေးထားတယ်။အဲ့တော့မြင်းနဲ့ဆွဲလက်နဲ့အထုတ်တယ်လေးကိုပေါဘော့တန်တန်သဘောမထားပါနဲ့။ ဆွ <earth> ေလန uh ာကိလေသာဝက်အာထုဒ the ္ဒာကာမဝက်နဝဝနောခန္ဓာရာတာဝိပါကဝက်အဲ့တော့တောင်းလို့မြင်ကုန်ဆရာတော်ဖျက်ရဲ့ကိလေသာဝက်ချုပ်တာနဲ့ကာမဝက်ချုပ်တယ်ကာမဝက်ချုပ်တာနဲ့နဝဝနောခန္ဓာဝိပါကဝက်ချုပ်တာနိဗ္ဗာန်ရောက်တာတော့ဝက်သုံးပါးချုပ်တော့နိဗ္ဗာန်ဝက်သုံးပါးချုပ်တော့ဝိဗ္ဗာန်ပဲအဲ့တော့အဓိကဘာအရင်ချုပ်ရမှာဟောကိလေသာဝက်ချုပ်ရမှာအဲ့တော့ကိလေသာဆိုတဲ့ဥပဒေဉာဏ်မှာဗာနဲ့စားသူသတိနဲ့စားထုတ်လိုက်တာ ਨੇ กิเลสตั้วเฉอအဲ hmm, ့တော like ့ဒီ3ချက်ဉာဏ်ဖြစ်တော့กามัวัชုတ်ဉာဏ်လက်ရှိဟိုဘက်ကနိဗ္ဗာန်လဲရောက်တော့ဘာချက်တာလဲဝိပါกะအဲကြောင့်မလို့မင်းကဆရာတော်ဖြစ်ရဲ့กิเลสตั้วกามัวัဝိပါกะဝัจจี้ဟုသောဝိတုค္ခတ်ခတ်တန်တရားမိတော့ကြည်အပြီးတိုင်ငိမ့်ညပါသိကုန်3လို့ဒီလိုတရားပွဲတွေတိုင်းဒီလိုสุบေးခဲ့တာအဲ့ဝိ3ချက်ထုတ်တာဟိုဘက်နိဗ္ဗာန်လို့ခေါ်တာပဲနိဗ္ဗာန်ဆိုတာအဲ့တော့ဉာဏ်น่ะတော့ နိဗ္ဗာန်ရောက်တယ်ဆ no. ိ si ုတာမြင em. ်တဲ့နောက်မှာឧបဒ္ဒမလိုက်ဘဲနဲ့သတိလိုက်လိုက်တဲ့နဲ့ကိလေသာဝကချုပ်သွားတာဒါပဲလေနိဗ္ဗာန်ဆိုတာဒါပြောတာနိဗ္ဗာန်တော့ဘုံကြီးတစ်ခုလုံးမဟုတ်ဘူးเนาะဒီကိလေသာဝယ်ချုပ်လိုက်တဲ့နဲ့ကမ္မဝယ်ချုပ်ကမ္မဝယ်ချုပ်လိုက်တဲ့နဲ့ဝိပါကဝယ်ဆိုတော့9ဘဝ9ခန္ဓာချုပ်9ဘဝ9ခန္ဓာချုပ်တော့ရုပ်နာချုပ်တယ်နိဗ္ဗာန်ကအစားထိုးကံချုပ်တယ်ဉာဏ်ကအစားထိုးဥပါဒဏ်ချုပ်တယ်သတိရအစားထိုး ပြတ်တယ်ဆဲတယ်တော့မရှိဘူးခိုင <laughs> ်းနေမြဲတယ်လဲဒိဋ္ဌိကပြုတ်ရောဘောဒါပဲလေကျွန်တော်တို့ကဒိဋ္ဌိကလည်းဘလို့ပြုံမှန်းမသိဘူးဖြစ်နေအဲ့ဒီပြောတဲ့အထက်မှာဟောဒိဋ္ဌိပြုတ်တာပါနေအစမ်းထိုးတယ်ဆိုတဲ့ဟုတ်ကခိုင်းနေမြဲတယ်မရှိလို့အစမ်းထိုးရဆိုပြတ်တယ်ဆဲတယ်လဲရှိသေးလားမရှိတော့သတ္တရဥစေရပြုတ်နေပြီလေယုံတယ်လို့ ठी တော့လဲတက္ကရာလဲမရှိတော့တက္ကရာဒိဋ္ဌိဆိုတဲ့ အေးရုပ်တည်နေနေပေါ်မှာအမြင်မှားမှုလည်းရှိတော့ဘူးဆိုတော့ပြည်နေဆွဲလနဲ့ငါဆွဲလနဲ့မှာပုံမနေဥပဒေကအဲ့ဒါလည်းပြောစရာတည်းဒီလိုအများကြီးပဲကြုံတော့ပြောလိုက်အောင်ပဲလောကမှာလူလောကမှာလောကီမှာကြတော့လဲတဲ့အတူတူဝိုင်းလို့ကြပြဒနာလဲဖြစ်ရောလေဘယ်လိုပြောကြသတိလားအဲ့ဒါကျွန်တော်လောက်တာမဟုတ်ဘူးတဲ့သူလောက်တာလောကမှာကအဲအဲ့လိုရှောင်တတ်တယ်လောကု္ကရာကြဘယ်လိုဖြစ်လဲသတိလား သောသားပြင်ဘဘဘဖြစ်တာငါဖြစ်တာဘောกว่าအပယ်တန်းကြာတာမရှောင်တော့ဘူးင်းလားအလောဘဖြစ်လောက်တူတာငါဖြစ်တာဘောกว่าဆိုအဲ့တက်တော့ရှောင်တက်လာမသိလဲဘဘမသိတာငါမသိတာမသိတာငါမဟုတ်ဘူးအဝိတာအဲ့လိုလွှဲချပါလာဒေါသငါဖြစ်တာမဟုတ်ဘူးဒေါသဆိုရစိတ်လ ia ပြစ်တာင်းလားကြိုက်တာငါကြိုက်တာမဟုတ်ဥပဒေငါကြိုက်တာအဲ့လိုလွှဲချပါလာအဲ့ကြမလဲတော့ဘူးလေငါလည်းတစ်ခါတည်းတန်းပြောဝင်ပြောအပယ်ရောက်သွားတာပဲ တော်လူီးသောလ်တ်ရျ်ရေသာမလေ်တာ။မျ်ရလ်ရင်ကကာအုြတောအပတ်လု်သိာအပတ်ရေစိ်တရိပြုးမတာမသမာသတာမောအေးာမသိတာသောအဝေးော်မးသာ််ရတမာသတ်ရောစ်တတတ်ရှနော််ခ်သပော်တတ်တ်တတတာော်ကသရ်လသု်တျမာမတ်ရာ်ရ၏လေ်ပါလာ။ ศีลสิท <neglected> ธ <truly> ิ์หนอสิท <tr> ธ <ud> um> ิ์ตื้นไล่ได้เนี่ยก็หมอบวุฒิနေน่ะเว้ยฮะโลกิชาเราเข้าเราไม่รู้ตูลุกดารู้จ่ายยะเอะอภิเลสิยอจริงล่ะงอไอ้หลุဖြစ်นี่เด้จินเราว่าโลกะเปลี่ยนจริงอตุดูต้อเหมือนน่ะโลกะเนี่ยธรรมะแต่แม้จินเราอ่ะဒီဘက်ကိုศีลสิทธิ์หนอสิทธิ์ဒီတွေก็ไม่แท้တယ်လို့ကိုညာကศีลสิทธิ์หนอสิทธิ์ก็เลยพญาป่วยมาดีตาไม่เหลวဘူးพญาป่วยน่ะတော့မဟုတ်ဖญาป่วยနှစ်ပေါင်း2000ဆောက်อ่ะလောက်ရှိနေပြီအဲ့ဒါကိုကျွန်တော်ว่า จิตစိတ်นองสิทธิ์ก็เลยเราไม่แท้แต่เตื้อบลาออกแคเล่เสรอะเนาะหุบไปไอ้เนาะปรมาณเนียกุตุอากุตุดุติยานเนียเวทต้งมาตติยานเนียတော့จิตစိတ်นองสิทธิ์บ่เนาะเอ้อก็อธิกเมียเสียเมียเน้มโนว่าตี่เลยดิช่องมื๊ออธิกตี่ตี่จินินาฆาจ้าเลยมโนว่าตี่เลยนักงานแน่ๆมโนว่าตี่เลยชาฆาซ่าเลยมโนว่าตี่เลยกูว่าตี่เลยมโนว่าตี่เลยจิมโนว่าจั่นเน้หนามโนว่าตี่เลยเสระห่าดิโกจิตစိတ်นองสิทธิ์ดิโดนเนขุยดิอคงบย่ะดิตเนตตครูดิ ကောင်းငင်မောကြည့်အယောင်ပဲတွေးတာလေထုတ်ထုတ်ထုတ်ဆိုစံကေတန်လေးအကုံလုံးဓာရီတင်ပြီးခဲ့ပါတယ်တင်ပြီးကတော့ဒိရှိစိတ်နောက်စိတ်လေးတွေကိုလည်းအထူးသတိထားကြည့်ဖို့ကောင်းတယ်အဲ့ဒီစိတ်စိတ်နောက်စိတ်မှာပခုတ်ကူစရတော့ဖျာကြီးတင်တော့တာတအားကောင်းပါလေဘာကောင်းလဲလို့မြင်လိုက်လို့ဂင်လိုက်ပါမြင်တာကိုမကင်မိသိ့လားကျွန်တော်ကမြင်တာကိုဂင်လို့ရတယ်မထင်ဘူးလားထင်းနဲ့မြင်တာအယောင်သွားဂင်အယောင်တွေးတာမဟုတ်ဘာပဲတွေးတာမာတာပဲတွေးတာသိ့ကောင်းတာဒီကောင်က အမကဝဉဉျရှူတော့နေရှိစိတ်နောက်စိတ်တည်းကတင်တော့တာဆရာတော်ကြီးရှင်းမပြခဲ့ဘူးရှိစိတ်နောက်စိတ်လို့ဒါပေမဲ့ရွတ်ခိုင်းတာမြင်လိုက်လို့趕လိုက်ပါမြင်တာကိုမ趕မိဆိုတော့လိုက်ကြောရတာပေါ့နော်ကျွန်တော်တို့ကမြင်တာကအယောင်လေးစကုဝဉဉျရှင်းစိတ်နောက်စိတ်ကိုတင်သွားတာမြင်တာစကုဝဉဉျနဲ့မြင်အယောင်ပဲတည်တယ်ဆိုတော့နောက်ကသရီးပြုတ်မိပြီတွားလည်း趕လိုက်အောင်အယောင်တွေးရလားမာလာတွေးရလားမာလာတွေးတာမာလာ趕ရအောင်ဝဉဉျပေါ်ပြီလေ趕ရအောင်ဝဉဉျပေါ်တာဆိုတော့ဘုရားသရီးပြုတ်မှာနောက်စိတ်ကသရီးပြုတ်လေ ဒါမဲ့ကျွန်တော်ကမြင်းသားကိုကျွန်တော်ဘလိုထင်လဲ?ဂိုင်လို့ရတယ်တော့ထင်တယ်။မြင်းသားကိုဘလိုထင်သလဲ?ဂိုင်လို့ရတယ်ဆိုတော့ဘာပေါ်သွားလဲတော့နောက်ကတညာလေးပေါ်လာပေါ့။မြင်းသားခွဲဆိုဂိုင်လေခွဲဂိုင်နေ။အဲ့ဒါကိုကျွန်တော်ကသင်ပါတယ်။ကျွန်တော်ဘလိုသင်ခဲ့လဲဆိုတော့အကျော်လေးစားခဲ့တာအမှန်က။စမ်းနဲ့ချက်တင်ကသဘောပေါက်သွားတယ်။ကျွန်တော်ကဘလိုဖြစ်နေတော့မြင်းလေအကျော်စမ်းလေအကျော်နန်းလေအကျော်ဂိုင်လေအကျော်အချားလေအကျော်တွေးလေအကျော်ကြီးပဲဆိုတော့ အမှားတော့ဒီလိုပဲထင်ကြတာပဲဒါပေမဲ့အဲ့ဒါကြီးကိုမှားနေမှမတူဘူးမှားနေမှမတူတော့ကျွန်တော်ဘယ်လိုပြန်ကောက်တင်လိုက်ပြန်လဲတော့ဥပမာမော်ဒကာတစ်စင်းကျွန်တော်ပြရမယ်လို့မော်ဒကာဒီမောင်းထဲနေမှာဒိုင်ခွက်တွေရှိတယ်လို့ဒိုင်ခွက်တွေရှိလို့ရှိရင်လို့ဒီအင်းကြီးဘယ်လောက်လည်တဲ့ဆွဲဒိုင်ခွက်ကတတ်တတ်ပြတယ်ကားဘယ်လောက်တောင်းနေတဲ့ဆွဲဒိုင်ခွက်ကတတ်တတ်ကြီးဘယ်လောက်ပူတဲ့ဆွဲဒိုင်ခွက်ကတတ်တတ်စီဘယ်လောက်ရှိရတဲ့ဆွဲဒိုင်ခွက်ကအဲ့ဒိုင်ခွက်တွေပြနေတာမတူရဘူးတစ်ခုနဲ့တစ်ခုอ่ะ ตุ๊ไลฟ์ดูป่ะล่ะตู้สรรสารป่ะเนาะตู้ไลฟ์ตู้มาป่ะเนี่ยไอ้ไดแม็กซ์เจนเอาเญเซียเมินรู้สิงเลยเญเซียเมินน่ะไก่กล้วยตัวขู่ตัดตัดป่ะนาคจ้างให้แล้วตูไม่ดูหรอกไก่กล้วยติอ่ะบ้ามันไม่ดูมันไม่ดูไปเนี่ยดิแว่กหาดเนี่ยแหละอะคือว่าเจนเอาอกงตัวดูไหนอยู่เลยเญเซียเมินแล้วอจอนาคจ้างแล้วอจอนักงานน่ะแล้วอจอชาซ้าแล้วอจอไก่จี้แล้วอจอแจ๋นแล้วไก่กล้วยติงีนี่เลยตัวตะคู่หลอมานี่ญินล่ะอะมันตู้สรรสารเนี่ย ตุ๊ออะเนะตู Our Our ่เปะเนี่ยมาไม่ดูหรอกตะบาวาตุกูมาตีน้องบาม้านี่แหละตู่อะตีน้องบาม้าหนิแมงกูไม่ได้มามาบ่อเนเสียเมียนะเสกขุวินญ์มโนอะตัญญาไปเลยดอกอจอเมียนะอยาวเมียนะมโนอะบ่ะไปเลยดอกอจอตุกูไปเลยจ้างลุษินะอตันไปจ้างอะอจอซะได้แมะมโนอะตัญญาบ่ะดอกอีเมียนะอีอจออี้ตุกูกูไปถ่ายละอจอ ၎င်းကတော့အနတ်ပဲရရတာဒါပေမဲ့ဗာပိတ်တာလားအကျော်ပဲဒီကောင်ကတင်ညာကနောက်မนอนပါတင်ညာကြီးကမြင်းနေတာအဲ့ဒါဥပမာမြင်းနေတာမြဲစရာမြင်လို့ရှင့်အယောင်ဆိုစကုဝင်ကြီးအယောင်နာဂကြတဲ့အတန်မြည်သီလားအယောင်သူစကုဝင်ကြီးထုပ်ပြီးအတန်ဆိုတဲ့သောတဝဉ္ဇဉ်ပေါ်လာတာမြည်လားဘာလို့မနောကတော့အကျော်ပဲမြင်းနေတာပဲနန်လေအကျော်စားလေကြော်ထီလေကြော်အဲ့အောင်အိသတင်ညာဒါမှမဟုတ်အိသရှုအိသဆိုတာခြေစိုက်ပြီးနောက်ဆိုင်ရာသတိလိုက်မှ မြင်လို့ရှိရင်အယောင်အကျောကြားရင်အတန်အကျောနန်းရင်အနှံ့အကျောစားရင်အရသာကျောကြင်ကြည့်ရင်မာရာပြောတာပူတာအေးတဲ့အကျောဖြစ်မှာပေါ့ကြံလို့ရှိရင်ဘာမှသဘောအကျောလေးပဲဘာမှတွေးရတာမဟုတ်ဘူးတွူးသေးလားအဲ့လိုမှတခါမှမသတိမပြုမိတာရှေးစိတ်အောင်စိတ်ဆိုတာအမှန်ကတရားကအဲ့လိုတွေသွားနေရမှာငြင်းလုံးငင်းထိုင်ဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့အခုကမြင်လဲကျောကြားလဲကျောတခုလဲဖြစ်နေရလေဒါမှမဟုတ်ကျွန်တော်အဲ့လိုသိနေတယ် ဒါပေမ no you know, you know, ဲ့ပခုက္ကူဆရ right? so, so, okay. ာတော်ကြီးသင်တာပုံလှတာလေမြင်လိုက်လို့ဂင်လိုက်ပါမြင်းတော်ကိုမကင်မိတဲ့ဟာကျွန်တော်ကမြင်းတော်ကိုဂင်လို့ရပြီထင်တာအဲ့ဒါကမှားနေတာအခုကျွန်တော်တို့မြင်းတော်ကိုဂင်လို့ရတယ်ထင်လို့ဘာဖြစ်သွားတာအတိလားမြင်းတော်ကိုဂင်ချင်သွားတာဟုတ်လားဒီလိုပြောရင်သဘောတိုက်မဲ့ပါဦးကျွန်တော်ပြောပြမယ်နော်စားစရာတစ်ခုရှိလိုက်စားစရာတစ်ခုရှိတော့မင်းမျက်စိကမြင်နေတာဒါပေမဲ့ကျွန်တော်အဲ့ဒီမြင်းတော်ကိုဘယ်လိုထင်သလားအတိလားစားလို့ရတယ်ထင်တာတော့မြင်းတော်ကိုဘယ်လိုထင်သွားတာလဲ ဆမ် S S းလို့ရတယ်တင်လို့စားကျင်သွားတာကျွန်တော်ပြောမယ်ကျွန်တော်အဲ့ဒီပကံတဲကိုကောက်ရိုးတွေထည့်ပေးမယ်နော်ကောက်ရိုးတွေမြက်ခြောက်တွေထည့်ပေးမယ်စားကျင်လားအပြည့်အနာတော့တဲမှာစားကျင်တယ်ဆန္ဒဘာဖြစ်လို့လဲအဲ့ဒီမင်းသားတွေကိုစမ်းလို့မရဘူးလို့ယူပြီးစိတ်ကမင်းသားကိုစမ်းလို့မရဘူးလို့ယူထပ်လို့မစားကျင်တော့ဘူးရှင်းအောင်ပြောရ တင်တော်အခုကမြင်လိုက်တာနဲ့အဲ့ဒါကြီးကိုစိတ်ထဲဘယ်လိုဖြစ်နေလဲ။စားလို့ရတယ်လို့ယူလိုက်လို့စားကျင်နေစိတ်ပေါ်လာတာ။အဲ့တော့ဝိပဿနာလောကမှာမြင်တာအကြောင်းဆိုရင်အကြောင်းကစားလို့ရတယ်။မရဘူး။အဲ့ဒါဆိုမစားကျင်တော့ကိလေသာငြိမ်းသွား။ရှင်းစိတ်နောက်စိတ်ကိုအဲ့လောက်သတိကဲနိုင်လို့ရှိရင်ကိလေသာငြိမ်းပြီးသားပဲ။ကျွန်တော်ကတော့မြင်တာကိုဘယ်လိုနှလုံးသွင်းတော့စားလို့ရတယ်ဒီသွာနှလုံးသွင်းလိုက်လို့စားကျင်သွားတာ။အဲ့လိုဆိုမျိုးဘယ်တော့မှမတိလား။အနာဂတ်ဖြစ်ရလေ။ ခက်တယ no ်လ <lang> ိ <grazing> ု့မလို့လေဒါပေမဲ့တောတာဘာတောင်းပြရတယ်ဘယ်ကြောမှရတာအနာကံပါတရားအတိတော်ဘယ်အစ့်မှာဘယ်ဟာရတယ်ဗျဒါပေမဲ့ကျွန်တော်တို့ဘဝတရရှိနေရမှာပါအားထုတ်နေရမှာပါဝဉဉင်လိုက်ပြီးတည်နေရမှာပါနော်အဒီလိုနားလဲရမှာဖြစ်ပါတယ်ဒါမှမဟုတ်စိတ်စိတ်နောက်စိတ်ဆိုတဲ့အပိုင်းလေးတွေကလည်းအလွန်စဉ်းစားဖို့ကောင်းတယ်စိတ်ဝင်စားဖို့ကောင်းပါတယ်ဒါကဒီလိုစိတ်ဝင်စားအောင်လဲပြောတတ်ဆိုတတ်ရမှာဖြစ်ပါ အဲ့လိုမနေ့ကတော့ပြစ်စုံပံသားလူတိုင်းသိပေနေပြစ်စုံပံသားရုပ်နံမရရတဲ့ဆိုရုပ်နံကိုခေါ်လိုက်တာပါခေါ်ပြညနေဘက်မှာရုပ်နံအကြောင်းလေးတွေသင်ခိုင်းပါတယ်ဒါလည်းဘူသူတရအနေနဲ့သင်တာပါတကယ်တမ်းကဒီရုပ်တည်နယ်နေရုပ်တစ်ခုတောင်မှပထဝီတစ်ခုကိုမင်းရဲ့နှလုံးသွင်းရပါတယ်ကိုညဏ်နဲ့မှပေါ်ဖို့ဒါကြောင့်မလို့အဲ့ဒီရုပ်တည်နယ်နေဒီသင်ပြီးတဲ့အတွက်ကနေ့ကတော့ဘာဝင်လာမှန်းသစ္စာလေးပါကိုဝင်မှဖြစ်ပါတယ်နော်ကဲဟုတ်ပါပြီကဲမစ္စတာမျက်နှာ33ပါပါ ဝိပဿနာဉာဏတရဒါလေးကိုဖတ်ကြရင်ရှင်းလင်းတင်ပြมาဖြစ်ပါတယ်ဝိပဿနာဉာဏတဝိပဿာဝါရယေဓမာဟေတုပပဘဝတေတံဟေတုံတတ္တာကရောအာဟတေပင်္စယောနိယောတောအေဝံဝါရီမဟာသမနောအရှင်အတ္တစီယေဓမာအရှင်အကျိုးတရားဒုက္ခသစ္စာတို့သည်ဟေတုပပဘဝ အကြောင်းတရားသမှုတရားသစ္စာအကြောင်းဖြစ်ကုန်ဤဒေတန်ဟိတုသူအကျိုးတရားတို့ဤအကြောင်းတရားတို့ကိုတတ်တာကတော့အာဟမြတ်စွာဘုရားရှင်ဟောကြားတော်မူသည်ဒေသိန်သထူတရားနှစ်ပါးတို့ဤယောနိရောဓအခြင်းချုပ်ငြိမ်းရာနိရောဓသစ္စာ၄ရှိဤအေဝံဝါဒီမဟာသမဏောယဟံမြတ်ဖြစ်တော်မူသောဘုရားရှင်သည်ဤသို့အယူဝါဒရှိတော်မူဤဟုတ်ပြီအဲ့ဒါလေးကြားလိုက်တယ်နဲ ရှင်သာရိပုတ္တရာကုတော်မြတ်ကြီးဘာဖြစ်သွားတိလားသောတာပန်ဖြစ်လာတယ်ကြည့်အခုသောတာပန်ဖြစ်ကြမလားဟာအရှင်သာရိပုတ္တရာဣတော့ဒါလေးတကယ်ဒီတဘုတော်မဟုတ်ဘူးဗျအပေါ်နှစ်ကြောင်းလေးနာလိုက်တာ ਨੇ လေသောတာပန်ဖြစ်ပြီဒါအပေါ်နှစ်ကြောင်းလေးဒါရှင်မောဂ္ဂလန်ဂျမ်းမအဆုံး ਧੀ ဟောရတာရှင်မောဂ္ဂလန်နဲ့ရှင်သာရိပုတ္တရာဣတော့ပါရမျာမတူဘူးင်းလားအဲ့တော့ဒါကိုပဲ varphi တော့ဆရာတော်ကြီးကပြောတာ မင်းတို့အဲ့ဒီတရားအခုရေဓမ္မအုံနာကြီးတဲ့သောတာပန်ဖြစ်လာမှာဖြစ်ဘူးတဲ့အဲ့တော့ကျွန်တော်ကအဲ့လိုက်တော့တဏေကုံရွတ်ကြည့်လို့တဏေကုံရွတ်သောတာပန်ဖြစ်လာတယ်လားမဖြစ်ဘူးဘာဖြစ်လို့လဲခင်ဗျားတို့ကကိုမအဲ့လိုပါရမီမဖြည့်ခဲ့ရနော်အဲ့လိုပါရမီဖြည့်ခဲ့တဲ့အကြောင်းတရားကိုမလွတ်ခဲ့ဘူးအဲ့တော့မလွတ်ခဲ့တဲ့အတွက်ဘာလုပ်လဲသိလားဖောက်တော့ဆရာတော်ရောက်ပြတာမင်းတို့ဝါလုံးတန်းငါစသည့်နော်အခုကဘာဖြစ်လို့လဲဆရာတော်ကြီးကလေ ဆရာတေ ici, és, ာ်က oh ြီးကတော့သူတို့သိတဲ့အချိန်ပြောခဲ့တယ်ကျွန်တော်ကဆရာတော်ကြီးပြောတဲ့အချိန်နေလိုက်လို့တာတိတ်တူတော့ဆရာတော်ကြီးရဲ့သူတို့ပါရမီရှင်တွေတိဘောကပါရမီပြပြီးသားလေဒီဘွားကြောင်ကမြေပေါ်ရောက်နေဟိုရေပေါ်ရောက်နေနေအောင်ထိပ်ပွင့်တာကျွန်တော်တို့အောက်ထဲမှာนอนထဲမှာရှိသေးတယ်တခြားစီအဲ့တော့ကျွန်တော်ကမဘလို့တယ်ဆရာတော်ကြီးအိလှုပ်တယ်လို့တော့လိုက်လို့မရဘူးဘယ်အဆံ့လဲဝါလုံးတန်းကစာကျွန်တော်တို့မှကျွန်တော်တို့ကအကြောင်းတရားတွေမှမပြည့်စုံသေးတာနော် အဲ့တော့စအတင်ရတယ်ကျွန်တော်တို့ပါဆရာတော်ကြီးဖြက်လန်းကလိုက်လို့မရဘူးဘို့ကုဆရာတော်ဆိုပို့ဆိုတယ်မင်းတို့၅မိနစ်7မိနစ်လောက်ဝင်နေထွက်လိမ့်မလားတမရီထင်ပေကြောင့်ဖြစ်ပြက်ရှုဆိုကျွန်တော်ကဘယ်ရမလဲရုပ်လည်းမသိနန်းလည်းမသိအကြောင်းကျိုးလည်းမသိဘာမှမသိတာဆရာတော်ကြီးပြောသလိုကျွန်တော်လိုက်လုပ်လို့မရပါဘူးမရတော့ပါရမီချင်းမတူပါဘူးเนาะဒီလိုနားလဲရမှာဖြစ်ပါတယ်ဒါကျွန်တော်ပြောတာမှောက်ပါဘူးဘာဟုတ်တော့ဆရာတော်ကြီးကအဲ့လိုပြောတဲ့အတွက်ကျွန်တော်ဝိပဿနာဝါလုံးထဲမှာအဖွင့်လေးမှာဒါလေးလဲရေးခဲ့ပါတယ်เนาะ ဟုတ်ပါပြီအဲ့တော့စာမျက်နှာ34ကဖိုင်ရှင်းအောင်ပြိဿသမုပတ်နှင့်တစ္ဆာ၄ပါရေဓမာအစရှိသောဤဂါထာသည်ပြိဿသမုပတ်ဖြစ်စဉ်ချုပ်စဉ်ကိုအချင်းကျို့ဟောသောဂါထာဟုယူဆသင့်ပါသည်ရေဓမာဟေတုပတ်ဘဝဒေတန်ဟေတုတတ်ထာကရောအာဟဟူသောအပိုက်ဖြင့်အကြောင်းဖြစ်ခြင်းကြောင့်အကျိုးဖြစ်ခြင်းကိုပြ၏ဒေတင်္စယောနိယောတောဧဝံဝါရေမဟာသမဏောဟူသောအပိုက်ဖြင့် အကြောင်းချုပ်ခြင်းကြောင့်အကျိုးချုပ်ခြင်းကိုပြ၏ဟုမှတ်ယူနေပါသည်ထို့ပြင်ဤကားထာသည့်တစ္ဆာလေးပါးကိုပြသည်ဟုလည်းဆို၏အကြောင်းအကျိုးဆက်နွယ်မှုဟူသောအနတ္တသဘောကိုလည်းပြသည်ဟုဆို၏ဒုက္ခတစ္ဆာနှင့်သမုဒယတစ္ဆာတို့ကိုအကြောင်းသမုဒယဖြစ်ရင်အကျိုးဒုက္ခဖြစ်၏ဟုသောပရိသတ်သမုတ်ပအนุလုံဖြင့်ပြ၍နိရောဓတစ္ဆာနှင့်မဂ္ဂတစ္ဆာတို့ကိုအကြောင်းသမုဒယချုပ်လျှင်အကျိုးဒုက္ခချုပ်၏ဟုသောပရိသတ်သမုတ်ပဗရိလုံဖြင့်ပြသည်ဟုလည်းယူနေပါသည် ထိုကြောင့်တစ္ဆာလေးပါးကိုပြလျင်ပရိစ္ဆသမုပ္ပတ်ဖြစ်ကြောင်းချုပ်ကြောင်းနှင့်ဖြစ်ချင်းချုပ်ချင်းကိုပြတဲ့အရလည်းရောက်ဤပရိစ္ဆသမုပ္ပတ်ကိုပြလျင်လည်းအနတ္တကိုပြရရောက်ဤအနတ္တကိုပြလျင်လည်းတစ္ဆာလေးပါးကိုပြရရောက်သည်ဟုဆိုနိုင်ပါသည်အကြောင်းပြေစုံရင်အကျိုးဖြစ်ဤအကြောင်းချုပ်ရင်လည်းအကျိုးချုပ်ဤထိုအကြောင်းအကျိုးတို့ဆက်နွယ်မှုတွင်အတ္တဟုသည်မရှိဟုသောအနတ္တသဘာဝတရားကိုအခြေခံ၍ကံကံဤအကျိုးနှင့် ติสสาร4บาเตียรุโกห่อจ้าแก่จินဖြစ်ပါသည်ဟုတ်ပါပြီမြတ်စွာဘုရားရဲ့တကက်အနှစ်ချုပ်ကတော့ဒါပဲเนาะအနှစ်ချုပ်ကတော့အဲ့တော့အဓိကကမြတ်စွာဘုရားကသဘာဝတရားကြီးတွေမှာအတ္တဆိုတာမရှိဘူးကိုတွေ့တွေ့တာအတ္တဆိုတဲ့သဘောတရားမရှိဘူးလို့တွေးဘူး ਆ လေဘာလို့မြင်သွားလို့လဲဆိုရုပ်တည်နေနေကိုမြင်သွားလို့လောကမှာဒီရုပ်တည်နေနေဟာကိုလူတိုင်းဘာမှမဖြစ်ဘူးသူသဘောသူဆောင်းပြီးအเจ้าတိုက်ဆိုင်ဖြစ်ကြရတယ်အเจ้าကြီးရင်ချုပ်ပြက်ကြရတယ် ဒီထဲမှာအတ္တဆိုတဲ့သဘောမိမိအလို့ဆိုရတဲ့သဘောဖန်ဒီရှင်တကူရှင်ဆိုတဲ့သဘောတွေလည်းမရှိဘူးအလိုလိုဖြစ်နေတယ်အလမဲ့ဘူးအကြောင်းအကျိုး ਨੇ ဖြစ်နေကြတာဒါကိုမြတ်စွာဘုရားကတွေးဆသိသွားတာပါအဲ့လိုတွေးဆသိတဲ့အတွက်မြတ်စွာဘုရားကဘာကိုထိုးထွင်းသိပြန်တယ်ဆိုကံနဲ့간အကျိုးကိုသိသွားတယ်ကံနဲ့간အကျိုးဆိုတာအလွန်တိနိုင်နေတဲ့ကျွန်တော်ကဗုဒ္ဓဘာသာရေးဖြစ်တဲ့အတွက်ဗုဒ္ဓဘာသာဆိုဘာလဲတော့မေးပြန် ဘုရားပါဒါတစ်ခုပ e ဲအနတ္တဝါဒရှိတဲ့အတွက်간နဲ့간ဤအကျိုးကိုယုံမှဘုရားပါဒါ간နဲ့간ဤအကျိုးကိုမယုံတော့ဘူးဆိုရင်တော့ဘုရားပါဒါဘို့တော့ဘူးကျွန်တော်တို့ကသိရင်ကြီးပါတယ်간နဲ့간ဤအကျိုးဆိုတာအဲ့တော့ဘုရားပါဒါဆိုတာ간နဲ့간ဤအကျိုးကိုလက်ခံယုံကြည်ပြီးတော့ဒီ간နဲ့간ဤဂျိုးဟောပြထားတဲ့ အပသခကခခခ်သတ်ခ်သတ်ခသပသခတကအိကောကတကင်အကျရုံကာကာနာပာတောလ်ခံလက်ကပု်တ်ပာနတပာပ်နတားတုလ်မခုလုရိ်သပုပောင်မ်တော်သတ်ပုပောာပလစတပပမခ်သတသလအိတော်။ ကံနဲ့ကံ၏အကျိုးစွာကအလွန်လေးနေပါတယ်။အဲ့တော့တဘာဝတရားကြီးကိုမြတ်စွာဘုရားအတ္တမရှိဘူးလို့ထိုးထွင်းသိမြင်သွားပြီ။ဒါပေမဲ့လူတွေကိုသင်ကြားရမှာအတွက်ပရိသတ်သမုတ်ပတ်ကြီးကိုသင်လူတွေနားမလည်ဘူး။အဲ့တော့ဘာလို့အရင်သိလဲ။ကံနဲ့ကံ၏အကျိုးဖြစ်သည်တရားတိုင်းကအကြောင်းရင်းကရှိတယ်။အကြောင်းကောင်းမှအကျိုးကောင်းတာ။အကြောင်းမကောင်းရင်အကျိုးမကောင်းဘူး။အလုံးဟာအကြောင်းတရားတွေပေါ်မှာပဲမှီတည်ခဲ့တယ်။ဆိုပြီးတော့အလွတ်လွတ်ဖြစ်တာ၊ဖန်နေခြင်းတကူးခြင်းအလွတ်လွတ်ဖြစ်တာတွေကိုဒါလည်းမြတ်စွာဘုရားကပယ်ခဲ့ပါလေ။ အဲ့တော့간နဲ့간ဤအကျိုးလက်ခံတဲ့အခါမှာတကယ့်တရားအားထုတ်တဲ့အခါမှာတကယ့်နှလုံးသွင်းနိုင်အောင်ဆိုပြမျက်စွာဘေးကပြိဆက်သမုတ်ပတ်ဒေသနာဤကိုအတိတ်ရဲ့ပစ္စုပန်ရဲ့အနာဂတ်ရဲ့ကံလာသုံးပါဆက်ဆက်ပုံကိုစတဲ့င်ပြီးတော့ဒါမျက်စွာဘေးဟောကြားဆုံးမခဲ့ခြင်းဖြစ်ပါတယ်ဒီကံလာသုံးပါဆက်ဆက်ပုံမြင်မှကျွန်တော်တို့ရဲ့စိတ်ထဲကတန်တရားတွေအလုံးအပြောက်သွားမှာဖြစ်ပါတယ်နော်အတိတ်ဘဝမှလည်းယုံနယ်မဲဒီယုံနယ်နေပဲရှိတာပဲ သစ္ဆုပံမှာလည်းရုပ်နဲ့အနက်မှာပဲရုပ်နဲ့ပဲဒိဗဗံမြောင်မခြင်းတန်တရားတစ်ချက်လုံးမှာရုပ်နဲ့နေပဲအကြောင်းအကျိုးဆက်ပြီးတော့လဲနေကြတယ်ဒါကိုပရိစ္ဆတ်သမုပ္ပတေသနာအနေနဲ့ပြောခဲ့တယ်ပြောခဲ့တဲ့အခါကျတော့အကြောင်းဖြစ်လို့အကျိုးဖြစ်တယ်간နဲ့간ကြီးအကျိုးဆိုဘာပဲဟောစီရအောင်အကြောင်းဖြစ်လို့အကျိုးဖြစ်တယ်အဲ့တော့ကျွန်တော်က간နဲ့간ကြီးအကျိုးဆိုဘယ်သေးတော့ရောက်နေပြီလဲဆိုကုသုအကုသုတွေတော့ရောက်နေပြီနောက်ကုသုအကုသုတွေတော့ ရောက်နေပြီဒါပေမဲ့မျက်ဆံပြင်းရဲ့အကဲအချောင်းဖြစ်လို့အကျိုးဖြစ်တဲ့တည်းမျက်ကရဘနဲ့သစ္စာလေးပါးကိုဝင်တော့မယ်။ကဲနဲ့ gain အကျိုးပိုင်းမရဘူး။ဘယ်ကူသွားတော့မှာအောင်သစ္စာလေးပါးကိုသွားတော့မယ်။သွားတော့မယ်ဆိုတော့အကျောင်းဖြစ်လို့အကျိုးဖြစ်တဲ့ညနေပြောဘယ်ရောက်တော့အကျောင်းချုပ်လို့အကျိုးချုပ်တယ်အစ်ရောက်ခဲ့တယ်။အဲ့တော့မျက်ဆံပြင်းရဲ့ဒီဟောချတဲ့ဓာရီကိုသင်ချတဲ့နီးစနစ်ကိုကြည့်မယ်ဆိုရင်ပထမအတ္တမရှိဥစ္စာကိုစတင်သိရမယ်။အတ္တမရှိဥစ္စာကိုစတင်သိပြီးတော့ ကံနဲ့ gain ကျိုးကိုနားလည်ရမယ်အကြောင်းကျိုးကံနဲ့ gain အကြောင်းကျိုးကိုနားလည်ပြီးရင်ဘယ်ကိုဝင်တော့မှာသစ္စာလေးပါးကိုဝင်ရမယ်ကျွန်တော်တို့ကအဓိကဒီ၃ခုပဲသွားတွေးတယ်ပထမသဘာဝတရားကြီးမှအတ္တမရှိဘူး The nature of no self ဗုဒ္ဓကဒါကြီးကိုသွားတွတ်ရတယ်။သဘာဝတရားကြီးမှအတ္တမရှိအတ္တဆိုတာ self as ill အတ္တမရှိဘူး no self သဘာဝအဲ့ဒါကိုအရင်ဆုံးတွေးတယ်တွေးပြီးမှမြတ်စွာဘုရားကိုဘာကိုဟောကြားခဲ့လဲကံနဲ့ gain အကြောင်းပဲရှိရဲ့ ဆက်မရှိဘူးအတက်ကောင်လေးပြကောင်ပြေဝင်ကျင်ကောင်လေးထွက်ပြီးနောက်ခွနောက်ခန္ဓာတဲ့ဝင်တာမဟုတ်ဘူးတေသွားရင်ကျွန်တော်တို့အသက်ထွက်သွားတယ်မြန်မာလူကအသက်ထွက်သွားတယ်တဲ့အသက်ကောင်ဝင်ကျင်ကောင်လေးပြကောင်လေးထွက်ပြီးနောက်ခန္ဓာတကဲကိုဝင်တယ်အဲ့လိုမရှိဘူးကျွန်တော်တို့မှာဒီဘက်ကကံရဲ့အကြောင်းတရားကြောင့်ဟိုဘက်မှာအကျိုးတရားကသူသဘောသူဆောင်ပြီးတော့အကြောင်းအားလျော်စွာပဲကုသိုလ်အကြောင်းအားလျော်စွာကုသိုလ်ရဲ့အကျိုးတရားတွေဟိုဘက်မှာဖြစ်တယ်ကောင်းတဲ့အကျိုးတရားတွေမကောင်းတဲ့အကုသိုလ်ရဲ့အကြောင်းအားလျော်စွာဟိုဘက်ကမကောင်းတဲ့ရုပ်နယ်နေတော့ဖြစ်တမ်းပဲ အကျောင်းအားလျော်စွာအကျိုးတရား၄ဖြစ်တဲ့ဖြစ်တဲ့ခံမှလဲဘယ်သူမှဖန်ဆင်းရှင်တကူရှင်လုတ်ပြရမို့အပြာပါယဆိုတာအကျောင်းပြသလိုက်တဲ့အကျိုးတရားသူသဘောသူဆောင်ပေါ်ပြီးသားပဲဘယ်သူမှလုတ်ပြတာမဟုတ်ဘူးအကျောင်းအကျိုးတဲမှာအပြာပါယလို့ခေါ်တယ်ယာပါရာနဲ့မဆိုင်ဘူးအပြာပါယအပြာပါယဆိုတော့ဘာမှအထုစရာမလိုဘူးဘယ်သူမှလက်ခုတ်တည်လိုက်တဲ့အတန်းကထွက်ပြီးသားပဲမျက်စိဖွင့်လိုက်တဲ့မြင်ပြီးသားပဲဘယ်လိုသူမျက်စိဈေးနဲ့မျက်စိနဲ့တိုက်လိုက်တဲ့မြင်စိရာဘယ်သူမှလုတ်ပြစင်ကြ မလို့ဘူးအကြောင်းအကျိုးမှမှန်ရှိသွားကြည့်လိုက်မှန်ထဲမှာပုံကြီးပုံအောင်မหลုတ်ပြေးရလို့လေမလို့နော်မှန်ထဲမှာပုံကြီးပုံအောင်အဲ့ဒါကဘာလို့အနတ္တအမလည်းအနတ္တတွေညာထဲမှာအဲ့လိုမပေါ်ဘူးကျွန်တော်တို့ရပြင့်နေတာကဒီတော့မျိုးသမီး ਈ ဆိုတရားတော်ပူရတဲ့နေလို့ပြောတာဘာဖြစ်လို့သူကမှန်ခဏတိုင်းကြည့်လေဒါပေမဲ့မှန်ကြည့်တာသူကလောဘနဲ့ကြည့်တာကိုလှည့်ကျင်နေတာပဲအဲအဲကဲကြလေမောဟနဲ့ကြည့်ရင်ကြည့်ပဲအဲဘာဖြစ်လို့လဲအော်မှန်ကြည့်လိုက်တယ်နဲ့ဒီပုံကြီးလေးကမပေါ်ခြင်းလို့ကို ไอ้ปุญยิกอ่ะเลยเรียกเสียเราเผยพี่คอตัวไตกลอนอนัตตอ่ะก็คอตัวละไอ้ปุญยิกอ่ะมิมิแลหมုပ်กูมันตาแลหมုပ်กูอติบบอลละอ่ะอะติบบอลละเตียะตะคูอาจารย์ได้ใส่เห็นตัตติยะตะคูอติบบอลละตัตติยะตะคูอ่ะไอ้อันนี้ซะแกด่าเสียเปลยก็ด่าหมုပ်กูมิมิอ่ะติสอมันอันเนี่ยปุญยิกอ่ะตုံးไอ้ปุญยิกกูงาตั้วๆอยู่ในโลดดุขะเหยาะนี่ย่าละไอ้ปุญยิกอ่ะงามิมิหมုပ်กูตัตติยะตะคูอติบบอลละ งาโซยดีอเปียนแหละงาสินี <illions> ่มาบ่อตวินหาตุรวาขึ้นมาบ่ต like ah okay. so like, ุรวาแหละบ่โกแน่ตุนเลยได้แม้ตัจยะตะคูเว้ยดิหลุน้าเลยอ่ะหมดไอ้ตัจยะตะคูป้อละอ่ะมันเนี่ยก็ปုံยึกอ่ะแกอ่ะตีนน้ออ่ะบลูตีนเลยได้ล่ะมันเนี่ยมาแกงาปอรละปုံยึกปอรละเลยตรวาแหละปုံยึกเดเนเน่ก็เล่เลยได้ล่ะเบาะตัดเดมันเนี่ยมางาปอรละปုံยึกปอรละเลยปုံยึกเดโอเคเอ้าสุคุยตะกอนอยู่ตัวงุโลคุยตะกอนเมินเนี่ยตุลูอยู่ตัวเลยเอ้อหมดเนี่ยมาบาพอไปตะปုံยึกเด ไอ้ห่าแม้นเนี้ยมาป๋องยึดตัวนะขุเนะตุกีเลยแม้นเนี้ยมาอย่างเนาะงาประบอบป๋องยึดตัวขุแยละบ่ารป๋องยึดตัวป๋องยึดป๋อชีตุกีหลุดยะไอ้หลุดละละเสียนงาขุเนะหน่ายนาเป้อเออดีละดีละอำนงาเสียนไอ้เหียไอ้หลุดดิเนอำนงาเเมสิเนะเมียนบ่ารอศีญีเป้ตัวดีโต้้นจินน่ะอำนงาแม้นเนี้ยมาปอเร่หาละหลูแลหมอบูป๋องยึดเป้ขุแลหมอบูป๋องยึดดาโลกียะไอ้หลุดขอตินยะละ တကယ်တော့ဝိပဿနာရှင်တော်ကကြည့်ရင်မျက်စိရမြင်တာပေါ့အစင်းကြီးပဲအစင်းဟာခွေးလဲမဟုတ်တော့ဘူးလူလဲမဟုတ်တော့ဘူးခုတော့လူတွေကပ ਜੀ ကားနဲ့တင်ပါတယ်ပ ਜੀ ကားပေါ့ကိုုံပုံဆွဲလဲစေးပဲရှိရလေခွေးပုံဆွဲလဲစေးပဲရှိရဒါပေမဲ့ကျွန်တော်တို့လက်စိနဲ့မြင်တာအစင်းတော့အယောင်လို့ကျွန်တော်ကရောက်ဖို့ကမနှဲတင်ရဘာသာ knowledge နည်းနဲ့ပထမဆုံးတင်ရတယ်ကျွန်တော်ကခြေလာမြောင်းပြီးပေါ့ theory ကိုအရင်ဆုံးတင်ရတာအဲ့ဒီနေရာကိုရောက်ဖို့ဆိုတော့အဲ့လိုသုံးဖြတ်နိုင်ဖို့ဆိုတာစိတ်စိတ်တော့ကနောက်စိတ်ကသတိကပ်မှပဲအဲ့ဒီနေရာကိုရောက် အဲ့မင်းများပြနေရည်လာမြောင်းပြတရားချင်းနဲ့ဆိုတော့ဘယ်လိုအတွက်ကျင်အောင်အဲ့အတွက်ကျင်တာနော်အဲ့တော့ခွေးလေးယုတ်နိုင်မဲ့လေလူလဲဘာဆက်ပြောမလို့ဘယ်ကြေရန်အမင်းအစင်းဆိုတူသွားလိုက်အဲ့တော့ကျွန်တော်ခုတနေ့ရက်လက်တန်းတင်းရင်းတဲ့မြင်းနဲ့ဆွဲလက်နဲ့အားထုတ်တယ်မှာကြားတယ်ဆွဲလက်နဲ့အားထုတ်တယ်မှာအမှတ်မတင်နိုင်ခောက်တဲ့ခါမှာတစ်ခါကျခွေးတွေကဥတယ်တို့ကဒီအတန်ကျရင်ကြီးသန်ကျရင်ဥတယ်နိုင်ခောက်တန်ကျရင်ဥတယ် သူကလည်းဘလို့ဆွဲလိုက်တော့အဲ့အတန်လေးကြားလိုက်ချင်းသူကဦးဂျင်းလာတာဥပဒဏ်အကက်ပြီးတော့အဲ့တော့ကြားတယ်ဆွဲလဲနဲ့အားထုတ်တယ်ကျွန်တော်လည်းတချမ်းတစ်ချင်းလေးလည်းကြားတော့လိုက်ဆူကြတာရောကျွန်တော်ကလည်းကိုယ်ကြိုက်တဲ့တချင်းလေးကြားရင်လိုက်မဆူဘူးလားအဲ့ဒါကြားတယ်ဆွဲလဲနဲ့အားထုတ်တာပဲအဲ့ဒါတတိတည်းဆရာငါတို့ခွေးနဲ့နှိုင်းတယ်လို့အဲကဲအမက तू လည်းပြိဿတ်သမုတ်ပတ်လဲတယ်ကိုလည်းပြိဿတ်သမုတ်ပတ်လဲတယ်ဒါပဲ तू လည်းယုတ်နယ်ကိုလည်းယုတ်နယ်သုံးသက်တူပုံပဲပြိဿတ်သမုတ်ပတ်ကအကုန်လဲနေကြတာပဲ ဒါပ <stairs> yeah, ေမဲ no, 8, nah. ့တိ um ု့ညံနေကြအဲ့လိုမမပေါ်ဘဲနဲ့ဆရာငါတို့ကိုခွင်းနေနိုင်တယ်အဲသူကဒီလိုတော့ရတယ်ဒီလိုတော့တည်တယ်ဒါပေမဲ့လេរတာတော့မတူဘူးရုပ်နယ်ပရိသတ်တို့ဘက်လេរတာကတူတယ်ဘာမှမတူအောင်ဆိုသူကအကုဒုံနဲ့လេរတယ်ကျွန်တော်ကကုဒုံနဲ့အဲဒါကုဒုံကအကျိုးပေးလို့ဒါပေမဲ့ကျွန်တော်တို့ညံနေမှာကဘာတူလဲဘာမတူလဲဆိုရင်ဒီလိုပိုင်းခြားတဲ့အမြင်မျိုးမရှိဘူးညံမဖြစ်ဘူးကျွန်တော်တို့ရဲ့သဘောတဘာဝကနော်အဲ့တော့ဒီဟာတွေကနောက်ပိုင်းကျအဲ့လိုမျိုးလာမှာဖြစ်ပါတယ် အဲမဲ <S <S ့အဲ့လိုမြင်အောင်ကမနေ့တိုင်းဝိုင်းခေါ်ရတယ်ဉဉံတစ်ခုဖြစ်ဖို့ရ။ဉဉံတစ်ခုလှေကန်းကြီးးထဲမှာခုပေးရတယ်ကျွန်တော်တို့ကလူတွေတက်နိုင်အောင်လိုက်နိုင်အောင်ဒီလိုသဘောပေါက်အောင်မှဖြစ်ပါတယ်နော်။ဟုတ်ပါပြီ။အဲ့တော့ဒီဗုဒ္ဓရဲ့ဝါဒအရကအတ္တဟိုသဘောပေါက်အောင်အကြောင်းအကျိုးတွေကိုသိရမယ်သိပြီးမှကံနဲ့ gain အကျိုးကိုနားလည်အောင်လိုရမယ်။ကံနဲ့ gain အကျိုးကိုနားလည်မှကံဆိုတဲ့အကြောင်းချုပ်တာနဲ့ကံရဲ့အကျိုးယုံနဲ့နေချုပ်တာကံအကြောင်းချုပ်ဖို့ဆိုတာ ဘာကံဘန်းကြောင့်ဖြစ်တာလဲတုံးတဲ့အမယ်ကံဘာကြောင့်ဖြစ်တာလဲဥပါဒံကြောင့်ဖြစ်တာဥပါဒံကြောင့်ကံဖြစ်တယ်အဲ့ဥပါဒံနဲ့မှသတိစားထုတ်လိုက်တယ်ဉာဏ်ဖြစ်ဉာဏ်ဖြစ်တယ်နဲ့ကံထုတ်တယ်နဲ့ကံကြီးအကျိုးလဲနာယုတ်ချုပ်အဲ့တော့နာယုတ်ချုပ်လိုက်တယ်နဲ့ဘာအစားတို့နိဗ္ဗာန်ကစားတို့ဒီလိုဖြစ်နေရမှာပါဒါကဟုတ်ကဲ့ဒီဥသင်ပေးတဲ့ဟာတွေအကုန်ပားနေရပါတော့เนาะဟုတ်ပါပြီအဲ့တော့သာမျက်နာ35မှာအရိယသစ္စာလေးပါအရိယသစ္စာလေးပါယုံနာ၂ပါခန္ဓာ၅ပါဒုက္ခသစ္စာ ဒုက္ခသစ္စာဟုသိဆင်းရဲခြင်းအမှန်ဟုဆို၏ဆင်းရဲခြင်းဟူသည်အမျိုးမျိုးရှိ၏ထို့သောအနှစ်ချုပ်ပါကဆင်းရဲအသုံးမျိုးရှိ၏ဒုက္ခဒုက္ခဝိပရိနာမဒုက္ခသင်္ခါရဒုက္ခတို့ဖြစ်၏ဒုက္ခဒုက္ခဟုသိခလှုပ်တက်၍နာသောဒုက္ခဝေဒနာမျိုးဖြစ်၏ဝိပရိနာမဒုက္ခဟုသိဒုက္ခဝေဒနာကုံဆုံးပျောက်ကွယ်သွားခြင်းဖြစ်သည်ချမ်းသာမှုရောပါဆုံးရှုံးပျောက်ကွယ်ခြင်းဖြစ်သည် ရင်ဒုက္ခနှမျိုးတို့သည်လောကသမူရီနေကနားလေနိုင်ပါသည်နောက်ဆုံးသင်္ခါရဒုက္ခသည်ယုတ် nant တို့ဤခဏမစဲဖြစ်ပြည့်နေမှုအချိန်တိုင်းချုပ်ဆုံးပျောက်ွယ်နေမှုကြောင့်ကြောက်ရွံ့ဆင်းရဲတော်တရားဟုတိမြင်ခြင်းသည်ဒုက္ခသစ္စာဟုတိမြင်ခြင်းဖြစ်သည်ဒုက္ခသစ္စာဟူသည်မိမိကိုယ်မှာရှိနေတော်တရားဖြစ်သည်မြင့်သည့်ယုတ် nant ရှားသည့်ယုတ် nant နန်သည့်ယုတ် nant စားသည့်ယုတ် nant ထိသည့်ယုတ် nant ကြံသည့်ယုတ် nant တို့သည်ခဏမစဲဖြစ်ပြည့်နေကြသဖြင့် မမြဲသောကြောင့်အနိစ္စဆင်းရဲသောကြောင့်ဒုက္ခအစိုးမရအနှစ်သာရမရှိသောကြောင့်အနတ္တတရားတို့သာဖြစ်၏ထို့သောယုံ nante တရားတို့ကိုအနိစ္စဒုက္ခအနတ္တဟုဆင်းရဲအမှန်ဒုက္ခပစ္စာဆိုက်အောင်မတိမြင်နိုင်သောကြောင့်အများအားဖြင့်ဆင်းရဲဟုမထင်နိုင်ဘဲမြင်မှုကြားမှုနာမှုစားမှုဖြမှုတွေးမှုတို့ကိုကောင်းတယ်ချမ်းသာတယ်ဟုထင်မှတ်ပြီးမရရအောင်ကိုယ့်အလိုအတိုင်းကာယကဝစီမနောစေတနာတို့ဖြင့်အားထုတ်ကြကုန်၏ မြင်တိုင်းကြတိုင်းနန်းတိုင်းစာတိုင်းထီတိုင်းတွေးတိုင်းမရှိမှတ်ဖဲနေတော်သူသည်မြင်သောအခါယုံ nant မြဟုအမှန်တိုင်းမတိနိုင်ကြမြင်သောယုံ nant တို့သည်လည်းဖြစ်တိုင်းပြည့်နေသောကြောင့်မမြဲဆင်းရဲအစိုးမရဟုမတိနိုင်မြဲသည့်အနေဖြင့်လာတယ်ကောင်းတယ်အစိုးရတယ်ဟုတည်မြင်ပြီးဆင်းရဲဟုမတိနိုင်တော့ပေလူပဲမိမပဲယောက်ျားပဲဟုစသဖြင့်အတ္တကောင်အဖြစ်တည်နေသောကြောင့်လည်းအနတ္တဟုမတိနိုင်တော့ကြထို့ကြောင့်အဝိဇ္ဇာသည် အရှိတရားယုတ်နံကိုအမှန်မမြင်နိုင်အောင်ဖုံးအုပ်ထားတော့ကြောက်ဒုက္ခစစ်စာဟုတ်ထိုးရဲမသိမြင်နိုင်တော့ကြည်ဟုတ်ပါပြီအဲ့တော့ဉာဏ်စွာပြန်းကကျွန်တော်တို့တ ত্ত্ব ဝါတွေအားလုံးကိုဒုက္ခတွေခြုံငင်းသွားအောင်လမ်းညွှန်ဟောကြားပေးခဲ့ခြင်းဖြစ်ပါတယ်တ ত্ত্ব ဝါတိုင်းကလည်းစဉဲကိုဘယ်လိုမှမလို့ခြင်းညပ်အောင်ဒါပေမဲ့လဲကျွန်တော်တို့ကစဉဲကိုမလို့ခြင်းမယ်လဲကျွန်တော်တို့သိတဲ့ခြမ်းတာက ဝိညာဏ်ချမ်းသာလေးတော့ပဲသိတယ်တကယ့်ချမ်းသာတဲ့ချမ်းသာမှန်ကိုကျွန်တော်တို့မသိဘူးချမ်းသာတဲ့ချမ်းသာမှန်မသိဘူးလို့ပဲစိญရဲ့အမှန်ကိုလည်းကျွန်တော်တို့မသိဘူးဒါမလို့မြတ်စွာဘုရားကစိญရဲ့အမှန်ဆိုတာကဘာလဲချမ်းသာတဲ့ချမ်းသာမှန်ဆိုတာကဘာလဲဆိုတာဒိဋ္ဌိကြီးကပါတဲ့စွန့်လွတ်နေတာခံပြီးတော့ဟောကြားပေးခဲ့ခြင်းဖြစ်ပါတယ်ကျွန်တော်တို့တဏ္ဍာပဖြင့်ဒီမိမိကိုကိုယ်စိญရဲ့လို့ဘယ်လိုမှ နှလုံးမတွင်းနိုင်ပါဘူးဒီယုံဉာဏ်ယုံဉာဏ်လို့လည်းမသိပါဘူးယုံဉာဏ်အစင်းရတဲ့လို့လည်းမသိနိုင်ပါဘူးတသမအားဖြင့်အဲဒါစမ်းလို့ရတယ်သိမ့်မနေတော့ပါဘူးရက်စရမြင်နေဆိုရင်အားလုံးကမြင်နေအစင်ပေါ်တော့မြင်စိတ်ပေါ်လာကငန်ဆိုတော့ယုံဉာဏ်ပေါ်တော့အဲ့ဒါပဲချိန်သီလာမှလဲဆိုတော့ဘဝတုဒ္ဒနေတော့သိကျင်သိမယ်ဒါမဲ့နောက်စိတ်မှာသတိကပ်လာတဲ့အချိန်မှာမြင်လဲယုံဉာဏ်လေးချန်လဲယုံဉာဏ်အစင်ကိုသိလိုက်တယ်ဆိုတော့ကအတန်အစင်ကြီး ကြားတာတွေကလဲသောတာဝဉ္ဉေနဲ့လဲအစင်နေဆိုတော့နောက်တဲ့ညံနှဲမှာပေါ်လာပါမှာအလုံးအစင်နေပါစားကြည့်ပါအရားသာအစင်နေကြီးဖြစ်နေချိုးလို့ရှင်ဇရိုက်လीချိုးသွားတိတယ်တူကကျွန်တော်တို့ကဒီအစင် process ဆိုတေးလို့ကြားလို့ရှင်အတန်းအစင်လို့မသိဘူးအဲကျွန်တော်လဲချိုးလိုက်တာဆိုဒါပဲသိလိုက်တာကြားရင်အတန်းလို့အမှုတ်အတန်းအစင်နေဖြစ်နေအဲ့အစင်လို့တိသွားတာကွာနောက်ထဲမှာအများကြီးပေါ့ချစ်ပြက်သွားတယ်ဆိုရဟာပါသွားလိမ့်မယ်ညံရဲ့တူက ငြင <Tipp ett and throat> <that> ်းဖြစ်သ no. ွ no. No. ားရင်နားလည်မှုကမြန်နေဗာမပါဇက်ကသာပြောနေရတာမှနောက်ကျနေသေးတယ်တီးပြီးသားဖြစ်နေတယ်။နော်ဉျန်ဖြစ်သွားရင်တီးပြီးသားပဲ။ဗာဇက်ကရှင်းပြနေရမှကြားနေသေးတယ်တဲ့။နော်အဲ့တော့အနေကောင်းတဲ့ပန်းလေးရှိကြပါလား။နာတချေတဲ့ရတယ်မို့အစင်လေးဖြစ်သွားတာ။ဇက်တိုက်လေးကိုအနံလေးကကိုကတဒိရမထမ်းမိသေးလို့နောက်ကျထားကြည့်တဒိရအစင်လေးတွေပေါ်သွားအစင်စွာကတစ်ခုပြီးတစ်ခုဇက်တိုက်ဖြစ်သွားလာ။ငြင်းထဲမှာပေါ်သွားပါလိမ့်မယ်ငြင်းထဲမှာပဲပေါ်မှာပါ နော်အဲ့တော့ကျွန်တော်တို့အယုံဉာဏ်ကစင်ရတဲ့သက်စွာဖေကဟောကြားကလေးအတွက်ဓမ္မစက်ကြောင့်ပါလေပင်စုပါရနဲ့ခန္ဓာဒုက္ခဆိုတော့နားမလဲပါဘူးကျွန်တော်တို့တွေနားမလဲရမို့ပင်စွဲဝဲကိ nga ဟုတ်တော့နားမလဲပါဘူးဘူနာသင်ဟာစင်ရတဲ့နားလေတဲ့မချက်မိနစ်တောသူတွေနဲ့ပေါင်းနေရတာစင်ရတဲ့ချစ်ခင်နေသက်တော်သူတွေကိုယ်ဝန်ရတာစင်ရတဲ့လူကျင်နာမြရတာစင်ရတဲ့ဒါဓမ္မစက်ကြောင့်မှဟောပြီးတဲ့အကုန်နားလေတဲ့နောက်ဆုံးကြမှာ ရင်စုပါတဲ့ခန္ဓာဒုက္ခတဲ့ဥပဒ္ဒံတဲ့ခန္ဓာ၅ပါးဆင်းရဲတဲ့သော်နားမလဲတော့ရှင်းပြရတယ်။အဲကနားလဲအောင်အဲ့တော့ဆရာကတော့ဘလို့နားလဲအောင်ရှင်းပြရလဲဆိုတော့လေကျွန်တော်ကဒီမျက်စိနဲ့ရုပ်နယ်ကြီးကိုလူချင်းလားမလူချင်းဘူးလားအခုမျက်စိရမြင်ပါပဲပေါ့တာရုပ်နယ်ပဲပေါ့တာနော်မျက်စိရမြင်ပါပဲပေါ့တာကျွန်တော်ကမျက်စိရမြင်ခြင်းလားမျက်စိကမမြင်ခြင်းဘူးလားမျက်စိကန်းတာကြိုက်လားမျက်စိမြင်တာကြိုက်လား เงินน่ะไจ่ายได้ก็ยุงแห่หนิดแตเนี่ยเดะตะลงเตี้ยไม่เอาไปๆชื่นๆเลยเว้ยจนว่าไม่มีเงินก็ไม่จ่ายอยู่บ้าแล้วอย่ามียุงแห่ไจ่ายนี่ลูกเปาะบี้ด่าเว้ยยุงแห่ไจ่ายนี่เติมอะไรยุงแห่ไจ่ายล่ะไม่จ่ายอยู่แล้วก็ชื่นตรงไปบรูมก็ซินซ้านี่น่ะมะรู้มีหน้าไหนแกนน่ะรู้จะว่าถ้าเสียเงินน่ะไจ่ายได้เพราะฉะนั้นตวาดไปเหอะเออยุงแห่นี่หนิดแตน่ะเดี๋ยวเราชี้เนี่ยแห่มาไอ้หลุยไม่พอจ้ะลูกเถอะล่ะเออเราก็ไม่มีเงินก็ไม่จ่ายอยู่ ဘာပြလို့လဲယုံနဲ့ကိုချစ်နေတာယုံနဲ့ကိုကြိုက်နေတာကိုဉ္ကျန်နဲ့မှအတန်းပေါ်တာပဲအထူးစိစန်းနေတဲ့ရာကိုဟမ်မာတော့ယုံနဲ့စင်ဟဲတဲ့ဘိုင်လုံနေအလကားပြောနေတာမက်ဆီကဲမလားဆိုတာဟာမကဲခြင်းမှုဖြစ်ပါမြင်းချင်းတည်းဥပပဲဖြစ်မှာပဲဘာပြလို့လဲယုံနဲ့ကိုဒုက္ခလိုမှမသိတာဒီယုံနဲ့ကြီးရနေတာဟုတ်လားအဲ့တော့တကယ်တမ်းယုံနဲ့တော့တည်ရောမမြင်လည်းဘာမှမဖြစ်တော့ဘူးအခုကမမြင်တာမဟုတ်ဘူးလေ โฮเบ้อปอกะลูหลาโลษิญโหလေยงนันใต้ตบวจราไตไว่จิยะโหเบ้กูก้องเนี่ยเสียเปเสียบะลောက်เปียวๆเมียโหเบ้แห่ตวาดปัดทาแล้มาคุยไก่โลษิญลิติปิ่นดอไม่จ่ายอยู่เปียตะล่ะเนี่ยปิ่นลินี่บะรู้มากไม่จ่ายอยู่ตะเลิศันตะกางๆโซนลิฮะสึกกะไอ้โหยอกตวาดจิยะบะปุโลเลยตะเลิศันบัวกูอ่ะเน็ตแตะณีจาระลูกเนี่ยดาเวเอ้ตะตัตวะโหจ่ายดาสึกกูลินี่แล้นตวาดเมียติปิ่นลินี่ดอไม่จ่ายติปู่มากกิ้วไม่ไสกู တတဝတကောင်ဆိုရင်ဆိုရင်ကတော့အထူးဆန်းဖြစ်တယ်ဒါမှမဟုတ်နိုင်ငံခြားလေအခု sky net တို့ပါ discovery တို့ပါဆိုဒီကောင်နေတော်တဲ့တတဝတတတဝါကြီးလိုက်နိုင်နေရပဲဘာဖြစ်လို့လဲဒီကောင်နေတတဝါတွေဥပါဒီနှစ်တက်တဲ့သဘောရှိနေအောင်နှစ်တက်မှာပေါ့တတဝါနေတတတဝါပဲပြန်ဖြစ်နေမှာပဲလွယ်လွယ်လေးပဲအထူးစဉ်းစားမနေနဲ့ကျွန်တော်တို့ကရုပ်နဲ့ကိုပဲနှစ်တက်တာပဲဒီကျွန်တော်တို့မှဥပါနှစ်တက်လဲဆိုတာဘယ်ရုပ်နဲ့ကြီးဒုက္ခလိုဘာမှမမြင်နိုင်သေးဘူးဘာလို့မမြင်နိုင်မှာလဲဆိုတာ အစစ်စစ်ပြင်းအောင်စိတ်မှသတိမှမလိုက်တော့ယုံနယ်လည်းမသိဘူးယုံနယ်ဆင်းရဲတယ်လို့လည်းကုညံထဲမှာမပေါ်သေးဘူးဒါမှလည်းအလွယ်ဆုံးပဲအဲ့တော့တော်သေးတာပေါ့ဒီမှာကျုံးပြေးသချင်းတဲ့နေသွာနားမထောင်ဘူးလေတရားတယ်လားနားထောင်တာကတော်တော်လေးတော့ဒေါ်လာကြီးပေါ့နော်အဲဒီလိုပဲပြောရမှာပေါ့နော်ကို့မှအဲ့လိုနဲ့အဲ့တော့ယုံနယ်ဆိုတဲ့ဒုက္ခသစ္စာဘယ်တော့မှတွေ့မှအောင်တော့ယုံနယ်ကိုအရင်တွေ့ရအောင်မှဖြစ်ပါလေ ယုံနိုင်ငံတိတ်မှာယုံနိုင်ငံရဲ့သဘောတဘာဝတွေအဉဏ်ထဲမှာပေါ်လွင်တင်ရှလာမှာအဲဒီတော့မှကိုကဝေဖန်စစ်စစ်မှဒီယုံနိုင်ငံကောင်းလာဆိုလာစွာနောက်တဲ့ဉဏ်ထဲမှာပေါ်လာမှာဖြစ်ပါတယ်နော်ဟုတ်ပါပြီအဲဒီတော့ဆက်ဖတ်ကြအောင်သနာသမုရိယသစ္စာသနာသမုရိယသစ္စာနှစ်သက်မှုတာယာမှုတတ်မဲ့မှုတနာကိုဆင်းရဲဖြစ်ကြုံဟုအမှန်တိုင်းမတိနိုင်ကြည်ချမ်းသာကြုံဟုသာမှတ်ထင်ကြ၏ နှစ်တည်းတายาမှုရှိမှချမ်းသာသည်ဟုမှတ်ထင်ကြ၏ထို့ကြောင့်နှစ်တည်းတายာမှုတို့ကိုမရရအောင်จุสาอาถုပ်ကုန်၏နှစ်တည်းတายาတတ်သောตณหาကိုဒုက္ခဖြစ်ចោំตมุរិยะទិសសាဟုအမှန်မတိမြင်ပဲချမ်းသာចောင်းဟုအမှားကိုတည်သောအဝိဇ္ဇာចောင်းချမ်းသာရာចောင်းဟုထင်မှတ်ပြီးကာယဝစီမနောစေတနာတို့ဖြင့်အာထုံမှုကံတို့ကိုပြုကြကုန်၏ထိုခါကောင်းမှုမကောင်းမှုတို့အပေါ်မူတည်၍အကြောင်းဖြစ်သောကုသိုလ်အကုသိုလ်ကံတတ္တိတို့သည် နောက်ဘောကနောက်ခန္ဓာဖြစ်သောយុណណ2ပါခန္ဓာ5ပါအကျိုးဒုက္ခသစ္စာတရားတို့ကိုသာဖြစ်ပေါ်စေသည်ဤသို့ဖြင့်သម ूत ရကိုသម ूत ရဟုအမှန်မသိသောအဝိဇ္ဇာကြောင့်ဒုက္ခရာရာเจ้าကိုဒုက္ခရာចောင်းအဖြစ်အထင်မှားកाအထုပ်မှုပြုသောကြောင့်ခန္ဓာဝိသင်းရို့အဆမပြတ်ဖြစ်ပေါ်နေသောតន្យាសិញဲသည်အសုံမရှိမပြတ်မစဲលេបတ်နေတော့သည်ဟုတ်ပြီကျွန်တော်အမြင်နဲ့ဆွဲလန်းနေအထုပ်တယ်ဒီတဏ္ဏကဒီဆွဲလန်းတာပဲနှက်တဲ့ဆွဲလန်းနေ နှစ်တက်တယ်ဆွဲလန်းနေစွဲတနာတားခက်တယ်ကျွန်တော်ကကောကူပြန်စစကြည့်ကျွန်တော်ကနှစ်မျိုးပဲသိလိုက်တာမြင်လိုက်လို့ရှိရင်လှမ်းလိုက်တယ်လို့တစ်ခါတည်းပေါ်သွားပြီအဲ့တော့မြင်တာတကွလှမ်းလိုက်တယ်လို့စိတ်ထဲမှာပေါ်သွားတာတကွဘိုင်းတံငယ်ဆိုကိလေသာဝေကပဲလှမ်းလိုက်တယ်ဆွဲလိုက်တယ်အာထုပ်ပြီးပြီမနှောကန်နဲ့အာထုပ်ရင်ထုပ်မယ်ဝေဇီကန်နဲ့ပြောရင်ဟာလှမ်းလိုက်တာစိုင်းလည်းပြစားရှာပေါ်ရောက်နေနဲ့ဟာကောင်းလိုက်တာအဲ့တော့ပြောကျင်တယ်ကဒီဈာရီကကိလေသာဝေပြောင်းတယ် ဒီနာလို့မြင်လိုက်တာနဲ့အထုပိသဖြစ်နေတယ်။ကြမ်းလိုက်တာနဲ့အထုပိသဖြစ်နေတယ်။ဆိုတော့ဒီကိလေသာကဒီပါဇက်ကပြောတော့တာမြင်နေဆွဲလက်နဲ့အထုတဲဆိုရာကြီးကသုံးမျိုးယူဖြစ်နေ။တကယ်လည်းတွေးကြမြင်လိုက်တာနဲ့လှမ်းလိုက်တာဒါခါတည်းပေါ်နေပြီ။လှမ်းလိုက်တာဆိုရင်စိတ်ထဲမှာပေါ်ရင်ပေါ်မဲ့ဝေစည်းကင်းနဲ့ပြောရင်ပြောမယ်။အဲ့ဒါအထုတာရောက်သွားပြီ။ဘယ်မှာကိလေသာဝက်ပြောက်ဘယ်ရောက်ခဲ့လဲ။ တားခဲ့တယ်မြတ်စွာဘုရားဗောဓိပင်ရဲ့ရွှေပလင်ရောက်မှတဏှလက်သမားမင်းငုံက追ပြီးဥရန်ကျုန်နိုင်တာဒီတဏှသေင်ွေလွန်းလို့မမြင်ရဘူးမင်းငါခဏနိုင်ကိုနောက်ဘက်နောက်ခဏမင်းဆက်ဆက်လို့မရတော့ငါမင်းငုံ追သွားပြီဘယ်တော့မှဥရန်ကျင်းနိုင်တော့ဗောဓိပင်ရဲ့ရွှေပလင်ရောက်မှဥရန်ကျုန်နိုင်တာလေးသင်္ချေကဘာသိပာရမီဖြည့်၆နှစ်ဒုက္ခစီအကျင့်မတွေ့ဘူးဒီတဏှလက်သမားကိုခက်လွန်းလို့လွဲတယ်မထင်နဲ့ဒီဟာလေးကိုပြောရတာ သင်တို့ကပြောတော့တာလွယ်နေတာဘလို့လောက်ကောဒီတဏှဝင်းဘာဖြစ်လို့ရှေးစိတ်နောက်စိတ်ကကပ်နေတာနောက်စိတ်เนี่ยဒီတဏှဝင်းခိုးသွားလိုက်တာမတိလိုက်ဘူးဘလို့မဟုတ်ဘလို့ရှေးစိတ်နောက်စိတ်မှမတိဘဲနဲ့ရှေးစိတ်နောက်စိတ်မတိတော့ဒီနောက်စိတ်မှာတဏှဘလို့ဆရာတွေးဖို့နိဒါတ်ဘလို့ဝင်သွားမှန်းကိုမတိလိုက်ဘူးဥပမာဒီခိလို့ပြောမဲ့ဆိုသင်တို့လူတွေကြားတဲ့သွားနေတယ်ပဲတယောက်ကဆောင်းဆိုလို့ချင်းရယောက်ကရှေ့လောက်ဆောင်းဆိုလိုက်သင်တို့အသက်ရှင်ပာသွားတယ်တိတော်မတိလိုက်ဘူးဒါတောင်မှသိပ်ပညာကဒီလောက်တင်လာလို့ မင်းတို့အတက်ရှင်ရဲ့အထဲမှာဒီပိုးတွေပါတယ်အဲဒါတောင်သိပ္ပံပညာဘဝုဒ္ဓကပြောထားလေကိုယ်လည်းမြင်ရတာမဟုတ်ဘူးအဲဒီတိုင်းပဲဟုတ်လားအဲ့တော့ကိလေသာဆိုရလဲနှောက်စိတ်မှာဒီခါလေးပါသွားတယ်ပိုးတောင်ခဲ့သေးတယ်ဒီစိတ်စိတ်နှောက်စိတ်ကဘာလို့ဒီတနာလဲသဘောကိုမတွေးရတာအုံးဆိုတာတော့ဒီအလကားဟိုဆရာပြောလို့ဘုရားပြောလို့တာမတွေးရအောင်ထင်းနေတာမဟုတ်ဘူးယောဂဘုထောင်အတက်ရှင်ဘယ်လိုပါတော့မှမသိတာဒါတောင်သိပ္ပံပညာတော်တော်ဟောပြတာဒီစိတ်စိတ်နှောက်စိတ်ကကဲတော့ဘလို့သိမလဲ ဘလောက်ခဲလေလို့ပြောပြတာကိုသေးခွင့်ရနေတာလက်ဆွာဖေះဘလောက်ကျေးဇူးတင်ဖို့ကောင်းတယ်ကျွန်တော်တို့ကကျွန်တော်တို့ညဉ့်ထဲမှာအဲ့လိုကြီးပေါ်မနေဘူးဒီလောက်ခက်ခဲတဲ့အရာကြီးကိုသင်နေရတာကပန်းမှအခက်ခဲဆုံးပညာရသင်နေတာကျွန်တော်တို့ကဒါပေမဲ့အဲ့လိုမထင်ကြဘူးလက်ဆွာဖေះကျေးဇူးကြောင့်တန်ဖိုးမထားတဲ့သိလို့နော်အဲ့တော့ဒီတဏ္ဍာနဲ့တမန်ကိုရှာဖွေရတာခက်ပါတယ်အခုကျွန်တော်တို့ရှေးစိတ်နောက်စိတ်တွေကိုသင်လာမှနောက်စိတ်မှဒီဆိုးလက်မှုကဝင်းဝင်းခိုသွားတာတဏ္ဍာက ဒါကြောင်မလို့မြတ်စွာဘုရားဗောရီဝိနေရွှေပလင်ရောက်မှပါလို့ရတာဥဒန်းကျူးနိုင်တာအဲ့ဒါကိုသ ਿਆ နေက္ကဇဆရာတင်တယ်လို့ခေါ်တာအနေက္ကဇာတိတန်တာတာဒါပဲကျွန်တော်တို့ကလူနာလဲရမှဖြစ်ပါတယ်။ဒါကြောင်မလို့ဒီတဏလည်းတမားအရှာဖို့ခွေဖို့အခုခက်ပါတယ်။အခုဒါကြောင်မလို့ကျွန်တော်ရှေးသိပြီနောက်သိမှသတိရှိလို့ရှိရင်ဒီတဏဝင်လို့ကိုဟုတ်ပြီ။အဲ့ဒီတဏအတွက်ယူနေမှာပြီတယ်မြတ်စွာဘုရားရဲ့တိုက်ပွဲကျူးတဲ့ကျင်လိုက်။ကျွန်တော်တို့ကဒီတဏကံတွေကတော့ကာယကံဝစီကံမနောကံတွေလုံးတဲ့တည်းကျွန်တော် ยินတ <Okay. S 1> ော့တော့ไม่ตีหรอไม่ตีတော့อะไรဖြစ်เกิดတော့กุตุอกุตุแกนนี่ဖြစ်เกิดไปเพราะแม้ดิแกนอ่ะอโจไปกว่านาวพวะนาวขันธาอโจไปไหนอองอ่ะไอ้ตนาชื่อมาอโจไปโลย่ะล่ะไอ้นาวใสมาตนาไม่ชื่ออโจไปโลไม่ได้หรอกถ้าเวสโดยเยษาเตเนี่ยอกุญเปาะไปเลยจินตรู้มาปิ๊กได้เนี่ยกุตุอกุตุแกนนี่โกดิตนาโหเพลไล่ตันเนี่ยอโจไปกว่าไม่ได้หรอกเพี้ยนอ่ะไม่รู้ด <Okay. S 1> ิในเนี่ยมาเนาะอโจไม่ไปไหนหรอก ဒီလိုနားလဲရမှာဖြစ်ပါတယ်အဲတော့ဒီနောက်စိတ်မှာဒိဋ္ဌိရှိလိုက်တဲ့တဏှာဖြစ်ခွင့်မရတော့အဲ့ဒီတဏှာကိုအပီးတိုင်းပယ်နိုင်လို့ရှိရင်ကျွန်တော်ကံနေနောက်ဘဝနောက်ခန္ဓာအကျိုးပေးလို့အကျိုးပေးလို့မရတာနဲ့ဒီတိုင်းတော့ယုတ်နဲ့မရှိတာမဟုတ်ဘုရားနိဗ္ဗာန်ကအသာထိုးသွားတယ်ဆိုတဲ့ဒီသဘောဝတရားကြီးလေမြတ်စွာဘုရားသဗ္ဗညုတဉာဏ်ဉာဏ်ကြီးလေးပဲသိခဲ့တာဒီလိုအသာထိုးတယ်တစ်ခုချုပ်လိုက်တယ်နှစ်ခုကအသာထိုးပြီးသားဒါကလည်းလက်တွေ့မှာကျွန်တော်တို့အမျိုးမျိုးပြောပြခဲ့တယ်လွယ်ဆုံးကတော့အလင်းကွယ်အမှောင်ကအသာထိုးတယ် ရေဘူ that းတည <sorry> ် <going with crap> းလေရေတွေသွင်းပြလိုက်ပါအသာတို့က၄းသာတို့သာပဲလေးခန်းနေရေဘူးကြီးနှစ်ကြည့်ရေထဲကိုနှစ်ကြည့်လေးထွက်မှရေဝင်လို့ရတယ်လောကတမ္ဘာဝကဟိုကအသာထုတ်တယ်အသာထုတ်မ်းမလဲသလားအခုထိုင်ကုန်းနေလဲဘာလို့ရတာသိလားတယောက်စင်းသွားတယောက်ကအသာထုတ်啊လေမြောက်ပြိုင်ထိုင်လို့ရလားတို့ကအဲ့လာတော့တီးတယ်ဒီလိုမတီးတာအခုလူတယောက်ထိုင်နေဒီကော်စောဘထိုင်နေအဲ့လူထထသွားလို့ရှိရင် ဘာကအစားထိုးလဲဆိုတော့ကျွန်တော်ကပြေတနာကဒီလူကြီးထားသွားရင်နောက်လူပြန်ရင်အစားမထိုးဘူးအဲ့လိုထင်တာဟုတ်ဘူးစက်ကူဝင်ជាကြိအဲ့လူတယောက်ထိုင်နေအောက်ကកော်စောមេញလာမမြင်ရဘူးកော်စောမမြင်ရဘူး तू က तू ပဲမြင်ရတာ तू ဖယ်လိုက်တယ်နဲ့바ပေါ်လာတာកော်စောပေါ်လာတယ်ဒါပဲလေနောက်မှကျွန်တော်ကစက်ကူဝင်ជាအစင်းပြောင်းတာအစင်းတစ်ခုဖယ်လိုက်တယ်နောက်အစင်းကအစားထိုးပြီသားတခါမှခဏညာရောက်ကအဲ့လိုကျွန်တော်တို့ကမသိခဲ့ဘူးအဲ့တော့မြင်တဲ့အစင်းပေါ်မှာခိုင်းနေမြဲတယ်လည်းမရှိဘူး ပြက်တဲ့ဆဲတယ်လဲမရှိဘူးကျွန်တော်တို့อ่ะအဲ့လိုတွေသဘောမပေါက်ခဲ့ဘူးကျွန်တော်တို့ညင်ထဲမှာเนาะအဲအဲအလွယ်ဆုံးသင်လိုက်တာပဲဒီကော်စောအပေါ်လူတယောက်ထိုင်နေဖဲလိုက်တာနဲ့အောက်ကအစင်အစားထိုးသွားတာပဲမယ့်ကျွန်တော်တို့ညင်ထဲမှာကတရားဆိုတာအဲ့လိုရှုပ်သွားတာမှတ်တာတော့နေဖြည့်ပြက်လိုက်ရှားမနေနဲ့အဲ့ဒါအဟုကဖြည့်ပြက်ပဲနောက်ကအစားထိုးနဲ့ဆေးရအကြောင်းစီလေးလား หาเว้ยเลยเเต่เราก็เพี้ยเพี้ยกว่าเลยแค่เนี่ยตรุก็บลูด้วยกูก็รอดจี้ไล่ด่านเพี้ยเพี้ยกว่ามีเลยเนี่ยญานเพี้ยตัวเราเนี่ยกะไอ้อ้าทูณีจัดอ่ะเว้ยเอลู่เว้ยตีตัวล่ะเจนเราอ่ะมีหน้าอูอศีลมันตีลุปรารถนาเด็ดน่ะเจนเราว่านะเอลู่บ่ตีลุเปิกกาอยู่วะเลยเบ๋มะไม่ยวยูเปิกกาอยู่บ่อะบ่มากาฤทธิ์ตัวนี้เลยเบ๋มะยวยาบ่เปิกกากูอ่ะบาเลยแล้วนาวซีนนาวซีนอ้าทูณีจัดอ่ะเว้ยเนี่ยนะบาไอ้ลู่นี่บ่ปอลุเจนเราอ่ะ ញែងទ th ៅប่าកអីឫអបលាលុឈីយដែតងនេះតិចកាត់ពីវបើនិយាយបែបនេះយដែតងកែអីမទាល់ឡាដែតងលើសាច់តរអីអីដាក់ចូលလိုက်តណាបាស្ដារពូរនអាចស្ដារពូលណៅតិចដកខាត់ឡៃអីដាក់ស្ដារណពីហាមស្ í ပြန်អីដាក់លែកុំថាបាស្ដារពូហាស្ដារណៅតិចកាត់ដែរអែអ្វីពេកបែលហាទុក្ខបើឫនេះអ្វីពេកក៏លែញែងឲ្យទៅដល់អូបែណាស្ដារធូរនេះបាឡា အဲ့လိုသဘောပေါက်ပါလား။ညနေမှညနေမှအဲ့လိုဘောတယ်ဒီအစားထိုးတဲ့သဘောကသဘာဝပဲအစားထိုးနေတာပဲကျွန်တော်တို့မှညနေမှအဲ့လိုတွေပေါ်တယ်ဖြစ်ပြက်ကဒါပဲလေဖြစ်ပြက်ဆိုအစားထိုးနေတာပဲအ widetilde{tit} တဲ့အစားထိုးကလည်းအဟောင်းဟောင်းနေကြုပ်အ widetilde{tit} တဲ့ကလည်းအเจ้าကြီးဆိုအ widetilde{tit} တဲ့ဖြစ်နေတာပဲဥမာပြောပြမယ်နေစာထွက်လာနေစာထွက်လာတယ်လို့ဟိုဘက်ကအပူတွေပြောင်းနေတယ်ဒီဘက်ကခါရီအပူတွေမပြောင်းဘူးလား အဲ့ဒါပဲလေနည်းနည်းအပူរីပြောင်းပြောင်းနေတာဟုတ်ကဲ့အစ်သက်တွေအပူအစ်သက်တွေပြောင်းနေတယ်အရင်ကအပူအဟောင်းဟောင်းနေ啊ကျုပ်သွားတာပဲဆိုတော့နေကြီးကလည်းစာတဖြည်းဖြည်းပူပူလာတယ်ပူတဲ့ condition တွေပြောင်းတော့ဒီဘက်ကပူတဲ့ဟာတွေကအစ်သက်တွေပေါ်လာပေါ့နော်ကျွန်တော်ကဒါပဲလေအဲ့တော့ညနေထဲမှာဖြစ်တိုင်းပြည့်နေ啊သဘာဝကြီးပဲဆိုတာညနေထဲမှာရှင်းနေ啊ပဲအပူအေးတွေပြောင်းပြောင်းနေတယ် ညနေနဲ့မှာဖြစ်ပြဲဆိုอะအတူညနေနဲ့မှာအကုန်မြင်သွားမှုပဲ얘기ကြဒါတို့ကမဟုတ်အာကိုခန္ဓာကြီးကကြောကြောင်မွားဖြစ်လိုက်ပြဲလိုက်အဲ့လိုတွေတွေ့တင်တယ်အဲ့လိုတွေတွေ့ပြဲညင်မဖြစ်တော့ဘာထူးပါလဲညနေနဲ့မှာဘာမှလည်းမပြုပ်ဘူးပြီးရင်လည်းဘာမှမကြံတော့ဘူးသူကစိတ်ထဲမှာမပေါ်ဘူးမပေါ်တော့ညင်မပြဲညင်မပြဲတော့ဇွဲနေတာပဲအတိတ်တွေငါ့ကိုဘယ်လိုပြောကြတာငါ့ကိုဘယ်လိုလှည့်ကြတာတစ်သလုံးမကြည်ဘူး นาวบัวมาตู้จักดีล่ะพอดีบัวเอ๊ะตัวลาได้อ่ะนาวบัวอาทิโอเอ๊ะนาวบัวมาจีตุใส่เลยดอกนาวบัวมาตัดไปเลยฮะแล้วซ้าเฉยดีบัวไม่เชิญไหนดอกนาวบัวมาเลซ้าเฉยมั้ยคุณเราซွဲแล้งหมู่นี่อ่ะไอ้หลอกกินแหดาไอ้หลุเนี่ยติดปี้อ่ะเนี่ยบาไม่ไม่จําน้ออังหลังติติเลยสุดแล้วไอ้แท้มาบาไม่ไม่ซွဲอซွဲทุกคู่เปี่ยวอ๋องตีอ่ะอซွဲทุกคู่เปี่ยวอ๋องตีโพญานทุกคู่เพียบโพเว้ยหลุดเลยเป็ดนี่อัญญายมีเนี่ยแหละไอ้ญานนี่ไม่ผิดดอกบาซွဲมาไม่เปี่ยว အဲ့တော့အဲ့လိုအစွဲပြုတ်နိုင်မှုဆိုတာအဲ့ဒီအစွဲပဲမှဖြစ်တာဆိုရှင်းစိတ်ပြီးနောက်စိတ်မှသွားသွားဖြစ်တာဒီတဏှာလားပြတ္တနာကဒီဆွဲလမ်းမှုဆိုရရှင်းစိတ်နောက်စိတ်ကိုမကန့်နိုင်သေးရတော့ဒီအစွဲကမပယ်နိုင်ဘူးဒါမှမဟုတ်ရှင်းစိတ်နောက်စိတ်ကအလွန်ကြီးကြီးတယ်နောက်စိတ်မှတတိနောက်စိတ်ကိုထားနိုင်တဲ့တတိမျိုးတိကျွန်တော်တို့အထောက်အကူမှာဖြစ်ပါတယ်နောက်စိတ်မှတတိထားနိုင်မှအဲ့ဒီအစွဲတွေကိုပယ်နိုင်မှာဖြစ်ကြတယ်ဒီလိုနဲ့များထောင်ရုံနဲ့တော့တတိလေးထားပြီးတော့အဲ့လိုပယ်လို့တော့မရဘူးရှင်းစိတ်ပြီးနောက်စိတ်ကို နောက်စိတ်ကတ္တรียပြုနိုင်အောင်ထ í နောက်စိတ်မှာตรีနေနိုင်အောင်ထ í အာထုတ်နိုင်မှဒီဆွဲတွေဒီကိလေသာကနာလက်သမားကိုတွေးနိုင်မြင်နိုင်ပြီးပဲနိုင်မှာဖြစ်ပါတယ်နော်။ကဲဟုတ်ပါပြီဒါဆိုလို့ဇာမျက်နာ38နိဗ္ဗန်ဏိရောဓသစ္စာနိရောဓသစ္စာနိဗ္ဗန်ဟုသောဏိရောဓသစ္စာသည်အကြောင်းအကျိုးအပြင်ဆက်ဆက်ပြီးမပြတ်မစဲဖြစ်ပြနေသောယုံနာအစဉ်ချုပ်ငိမ့်ပြတ်စဲသွားခြင်းဖြစ်သည်။ထိုကဲသို့ယုံနာအစဉ်ချုပ်ငိမ့်ပြတ်စဲသွားခြင်းသောဘီဘာမျှမရှိသော အဘာဝပညာမဟုတ်အချီးအနှီးသဘောမဟုတ်ဘာဝဘဝရာတိုင်းတည်ဆုံနေတော့အသေးလေးတွေတည်နေသည်သဘောမှနောက်ဆုံးအသေးကြီးတည်သည့်သဘောမျိုးမဟုတ်တဘာဝတရားတို့သည်ခိုင်ငြင်းမြဲခြင်းလည်းမရှိသည်လို့ပြတ်ချင်းဆဲခြင်းလည်းမရှိပါဥပမာအပူချုပ်လင်အေးအေးနှင့်အစာထိုးဤအပူမရှိနေအပူပြတ်ပြီဆဲပြီဟုသူောပြတ်ဆဲသည်သဘောအပူဓာတ်မရှိုံတတ်တတ်မြတ်မဟုတ်ပါအဤဓာတ်သည်သူသဘောသူဆောင်ကအစာထိုးဖြစ်ပေါ်လာသည်ထိုခါအပူဓာတ်သည် အဘာဝမရှိတရားဖြစ်၏အဤတတ်ဒီဘာဝအရှိတရားဖြစ်လေသည်ထို့သူယုံ nant အစဉ်ဖြစ်သောဒုက္ခဆင်းရဲချုပ်ငိမ့်သွားရင်ယုံ nant မရှိုံတည့်တည့်မြမဟုတ်နိဗ္ဗာန်ဟုသောသံတိဒုက္ခချမ်းသာသည်သူတော်သူဆောင်ကအသာထူဖြစ်ပေါ်လာ၏ထို့ကြောင့်ယုံ nant သင်္ခါရဆင်းရဲဟုသမျမရှိမှုသည်အဘာဝဖြစ်၏ငြိမ်းအေးမှုနိဗ္ဗာန်ချမ်းသာသည်ဘာဝအရှိတရားဧကံစစ်စစ်ဖြစ်ပေသည်ဟုတ်ပြီဒါအနတ္တကိုပြတာပဲနိဗ္ဗန်ဆိုတာလေ နိဗ္ဗာန <d> <ata> <this> ်ဆ <laughs> ိုရယ်အနတ္တပဲဘာဖြစ်လို့အစားထိုးတာကိုနိဗ္ဗာန်ဆိုတာသဘာဝတည်းမှာရှိနေတဲ့အစီအရာတခုပဲဘယ်သူမှဖန်ဆင်းထားတာမဟုတ်ဘူးကျွန်တော်ပြောပြမယ်ဒါမှဥပမာကျွန်တော်ပြောပြမယ်အတုတုပဲကိုညံတရားမာလေးဓာတ်လေးဘာလို့ခဏခဏပြောတာဆိုခဏခဏပြောမှအာတိဝနတ္တိဘာလို့ဩကတသုံးက္ကဆိုရတာလဲဟုတ်လား အဲဗုဒ yup ္ဓ e ံသန it to ံကိစ္စာမီးဘာလို့ဒီလိုထပ်တဲ့နမောတတ္တတွေဘာလို့ပြောရတာအာတိဝနတ္တတတိရကြရင်လို့အထက်ထက်ကြောင့်အစွမ်းအနည်းသင်ထက်လာတယ်ကျွန်တော်တို့ကဘာလို့အထက်ထက်ဆိုရတာလေလို့မသိဘူးခေါင်းကြီးဆိုဟိုင်းလို့ဆိုရတာဘောတော့အဲ့လိုဖြစ်နေဟုတ်ကျွန်တော်တို့ကအဲ့လိုဖြစ်နေတာဟုတ်လားအထက်ထက်ဆိုတာအထက်ထက်ပြောမှအာတိဝနတ္တတတိရတာစာဓုဘရမသွန်တစ်ခေါက်ဖတ်ကြည့်လိုက်တိတ်မသိသေးဘူးနှောက်ခေါက်၃ခေါက်၄ခေါက်လေဖတ်နေတဲ့တည်လာပြီအာတိဝနတ္တတတိရဒါအစွမ်းထက်ပါတယ်ဒါမှမဟုတ်ဘာဝနာဆိုပွားရတာဖြစ်ပါတယ်အဲ့တော့ ဒီအနတ္တဆိုတာကဥမ္မာကျွန်တော်ပြောပြမှာနေပူးနေရဲ့ထဲနေဤပူနေတဲ့အဲ့ဒီနေပူတဲ့ထဲအေးပြပါလို့ကျွန်တော်ဘယ်လိုမှပြလို့မရဘူးပြီးတော့အဲ့ဒီနေပူရဲ့ထဲမှာလင်းနေတဲ့အဲ့ဒီလင်းနေတဲ့ထဲအမှောင်ပြပါလို့ဘယ်လိုမှပြလို့မရဘူးဒါပေမဲ့အဲ့ဒီအလင်းကို꿰ပေးလိုက်꿰ပေးလိုက်တာနဲ့လေအရေးဆိုအမှောင်တက်ကြီးကဘယ်နေရာကမှလာလာမဟုတ်ဘူးအလင်းချုပ်ပြီးအမှောင်ကအစားထိုးသွားတယ် ဘယ်န you, ဲ့အ hey, ဲ့အမေ so ာင so ်ဘယ်ကလာတယ်လို့မစိစမ်းနဲ့အဲ့အလင်းချုပ်လိုက်တယ်နဲ့အမောင်ကအဲ့အနတ္တဘဘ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 ဘ ဒါပေမဲ့ဖျံကျင်ကျမ်းမှဒါကိုပြောနိုင်တယ်ဒီလိုဉာဏ်နဲ့ပြောနိုင်တယ်ဉာဏ်ဖြစ်မှပြောနိုင်တယ်သဘာဝအရရှိနေပဲကျွန်တော်ကဉာဏ်မဖြစ်လို့သဘာဝထဲမှာငုံနယ်နေစ်စ်နေတာပဲကိုကမငုံနယ်အပ်တတ်မဟုတ်ဘူးဉာဏ်ဖြစ်တယ်နဲ့တွေးဘူးဒီတွေးတဲ့အခါကျလေဒီငုံနယ်နေတာကို့လိုမဟုတ်ဘူးသူ त ဘောသူဆောင်သွာနေတဲ့သူအကြောင်းနဲ့အကျိုးနဲ့အနတ္တဒါပေမဲ့ကျွန်တော်တို့ဉာဏ်ကြီးထဲမှာအဲ့လိုကြီးမပွင့်မှုဖြစ်နေတယ်ကျွန်တော်တို့ကကျွန်တော်တို့ဉာဏ်ထဲမှာဒီလောက်လွယ်ကြတာဆရာအထက်ထပ်ပြောနေပြီနဲ့ကိုဉာဏ်ထဲမှာဒီတဘောတရားတစ်ခုကို တင်တင် శా ဆိုင်မဖြစ်သေးဘူးပုပ်ပေနာသူတေသူဓမေသူသက်ခုဥဒ္ဒဘာဒီမဖြစ်ဘူးဉာဏ်ဏဥပဒ္ဒဘာဒီမဖြစ်သေးဘူးပညာဥပဒ္ဒဘာဒီမဖြစ်ဘူးတခါဒီလိုကျူတောက်မျိုးတွေကအရင်တော့ကိုစဉ်းစားမှုတဲ့ပုံစံမဟုတ်တဲ့အတိမျိုးတွေဩမင်းအလင်းွယ်ကွာဒီအရေးကတော့ကြရတယ်ဗာဆန်းလဲအားဒီလိုလာ ਉ ပါဒါတော့လူတိုင်းသိတာပေါ့ဒါပေမဲ့ကျွန်တော်တို့ကဒီအမောင်တက်ကြီးဆိုတာတဘာဝိုင်းဒီမှာရှင်ပြီးသားဘယ်သူမှမလုပ်သေးတာမလုပ်ဘူး ဒါပေမဲ့အလင်းကွယ်လိုက်တဲ့နဲ့ဒီအမောင်တက်ဘောသူဘောသူဆောင်ဖြစ်သွားတာပဲအနတ္တဘောအဆန်းထိုးသွားတာပဲအဆန်းထိုးကလည်းအချားမရှိအဆန်းထိုးတာအလင်းကွယ်လိုက်တဲ့နဲ့အမောင်ကဝင်ပြီးသားပဲအဲ့ဒီနမှာအလင်းနဲ့အမောင်နဲ့ဂျားမအောင်ွယ်လည်းမရှိဘူးကဲဘလဲမရှိဘူးဒေါနဲ့အနန္ဒရာပိစ္စောတမန္န္ဒရာပိစ္စောကပါဇက်ကယွတ်နေစိတ်ရုပ်စိတ်တရားမှမပြောနဲ့ယုတ်တရားတော့မှအချားလည်းမရှိဘူးအလင်းကွယ်တာအမောင်ကဝင်ပြီးသားပဲကဲအလင်းနဲ့အမောင်စက်ချလေးပြပါဆိုဘလို့ပြအဲ့ဒါင်းလား ကျွန်တော်တို့ငယ်တည်းမှလေပဋ္ဌာန်းညွတ်နေပြီတဲ့ငယ်တည်းမှအဲ့လိုတွေမပေါ်ဘူးအနန္တရပစ္စယသမအနန္တရပစ္စောတွေမထင်ရှားဘူးနော်အဲ့လိုတွေအဲ့ဒါို့လေအနတ္တမလို့လေမမြင်ဘူးငယ်တည်းမှမပေါ်လွင်ဘူးမထင်ရှားဘူးဘာလို့เสียဒါလေးကိုခဏနတ်သိနေရတော့ဒါကငယ်တည်းမှပေါ်သွားစေခြင်းတထင်ရှားသွားစေခြင်းအနတ္တဆိုဒီနေရာပဲကျွန်တော်တို့ရှေ့မှာရှိနေတာကိုကငယ်မှဖြစ်လို့မတည်တာ ဝိပ <saw> ေသနာဆိုတာအထူးရှုနေမလို့ကျတော့အဲ့အရာဒီအကုန်မြင်နေတဲ့။မြင်တိုင်းကဉာဏ်ဖြစ်နေတာပဲ။ကိုကသာသတိထားလိုက်အကုန်လုံးဓာတ်တွေမြင်နေတာပဲ။ထိုင်ရမထိုင်အောင်လို့တမားရီပြောင်းအောင်ထူတောင်းဖို့ကိုကကိုကြိုးစားဖို့။တမားရီပြရလဲကိုကကိုလမ်းလျှောက်နေလေလှုပ်လို့ရတာပဲ။တမားရီကဝရိယကိုတင်လို့ရတယ်။ဒီလိုနားလဲသွားစေတင်တာလုပ်ငန်းတစ်ခု။နိဗ္ဗာန်ဆိုရလဲအစမ်းကြီးမဟုတ်ဘူး။ရုံတန်ချုပ်ရဲ့နိဗ္ဗာန်အစားတော့တဗံဝါ့ကိုမြင်မှဒါကိုလက်ခံနိုင်တာနိဗ္ဗာန်။နိဗ္ဗာန်ကိုလက်ခံနိုင် ปรมาตย์เนี่ยแหละวินญูญชุฎองก็ជីบะณีบุเรแลนฉอกดอตะแฟกกะใจณีบุเรดิบะกะอะยิกหลอหลุไดนเตยดาเอไรออจนตะงาญจีนเนี่ยแลนฉอกดอเอไรออกวะเมปรมาตย์ชุฎองกะเบียวเลยเบียวอะบาเบียวอ่ะแมงกูไม่ได้จรบลูซินซ่ายะแมงกูไม่ได้กู နေ်ပလ််သ်အ်အ်အကက်ြောသကကောအ်သြ်လည်အာတတ်သသခ်တတာလောက်ပတတ်ရ်တ်နေပာန်ခလ်ပြောပာလမကသ်အခနန်ကသာမသသ်ပခသ်သက်တသ်ရိကပလနခ်ခမ်ပ်တ်မခာကေားမတာပ်ရိ်။ အကလန်ေားတ်က်နောကလ်ောကရေားမှတာကာအရေားမတာကြ်ြိာကာကရးဝ်ရိကုကာအကာပေော်ပကရေသားရာပော်ကအိာတည်။ကသာမာ်ကားင််ရှိောစကကြင််ရှောောလြာ်တ်အ်ရှကောသားမှ်ပမ်စ်အကကြာမလာတမ်စာပာမက်မသ်အကြိာမ်ရော်တ်လ်ရသက်ောက်တိးတာ်ပေောာပ်မတ်စက်ပ်မက်။ नौ စိတ်ကသာလင်းတာကိုနေအောင်ပေါင်တာကိုအေးိတ်စိတ်စိတ် नौ စိတ်ကိုဒီလိုသဘောမပေါက်ဘူးကဲပရမန်နီအဲ့လိုကြီးကုံသီးသွားတာပဲခြေချင်းောင်းလေးဆွဲကြည့်ပါလားခြေနှောင်းလေးပျောက်လဲလဲပျောက်လေးတာလေးပဲသိအဲ့ဒီလေးတာပထဝီပဲလေးတယ်ပထဝီကလွတ်ရဘာမှမလေအဲ့ဒီခြေနှောင်းကြီးကဘာကြီးလဲပထဝီကြီးလို့ညင်ထဲမှာအဲ့လိုပေါ်ပါလားသေးဝဲရင်အောင်ပါစိတ်စိတ် नौ စိတ်ပါကိုယ်တန်နာရွေးစိတ်မနာသေးနဲ့ကိုယ်မှာတော့နာကျင်နာမယ် ကိုကိုနဲ့ကိုနဲ့မနှောင်းတဲ့ကိုခွဲမသိလို့ဘာလို့တော့ကိုနာတာကရိုက်ရင်သူဘောသူဆောင်ဒုက္ခဝိညာကိုမပေါ်တာပဲအเจ้าတိုက်ဆိုင်ဒီအတန်လေးကပေါ်တာပဲသူဘောသူဆောင်ပေါ်တာကိုနဲ့ဆိုင်လားအဲ့ဒါလို့ကျင်တာကိုသာနာရွေးစိတ်မနာသေးနေတယ်ခလုတ်တိုက်ရင်အဲ့ကိုမှာဝိဒုက္ခဝိညာလေးကသူဘောသူဆောင်ကိုမပေါ်ကြလို့လဲရလာကိုနဲ့ဆိုင်လားအဲ့အဲ့လိုမဆိုင်ဘူးလေသဘောလဲပောက်သွားတော့မနှောင်းอ่ะလေ ကန်စိုင်ရစတ်အကာားော်တ်စ်ရာပောာ်ခ်နော်တက်ခသ်က်က်တတ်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 တကာ်တ်သတာ်တ်ရော်နှ်က်ကာ်အစ်တတာက်က်သ်ကာသ်ခောစ်တတာ်ပ်ြု်ပြ်နော်စ်သာက်တ်တ်စ်သပာ်က်ရ်တ်တ််က်တ်တ်ခာတ်သာှာ်ပာထက်။ ชี้ไส้แกละนอกไส้โตตะเมนเลแวแล่จีนี่ล่ะหมอขุเนาะเจนเอาตามาคว้นไหนมาคาวเย่เอามาเลยเลแวแล่จีตัดตาริปะยะดาเนี่ยตะบุรุยะเนี่ยหนองคว้นน่ะชี้ไส้หนองไส้เวตะบุรุยะมาไม่อยู่ไว่ตาลูกดิ๊อ่ะเหียนเท้ามาดิโหลอีบอมะหนีอยู่ชี้ไส้หนองไส้ดิโหเห็นล่ะเอ๊ะสมชี้ไส้มาဖြစ်ซอดะนาดุขควนน่ะตูตบอตูส่องปอทัวดาเวเอ่นล่ะเสียอ่ะลีบาပြောแหละติล่ะอะคู่มาดาเนเนเปลี่ยนปอละล่ะลือပြောดาดิอยากอายเวลูกดิ๊อ่ะปัดมาถ่าจาติล่ะอุ အဲ့ဒါလည်းဒီနာရာသလို့သတိရတယ်အရင်တော့ဒီနာရာကိုဘယ်လိုသိလဲဆိုတော့ဥမာပလော့ဆရာယုဒုက္ခလို့ပဲရုပ်ရှင်ရိုက်တယ်ဆိုတာကတန်မှန်ရိုက်လို့မြောက်လူတွေစိတ်ဝင်စားအောင်ရိုက်ရတာလေတတိကျွန်တော်တို့ကလည်းအဲ့လိုလုပ်ရတယ်လူတွေကိုသင်အဲ့လိုစိတ်ဝင်စားအောင်သင်ရတယ်ဒုက္ခဝိညာဉ်တော့ဘာလို့လူကြီးသင်နေစိတ်ဝင်စားအောင်အဲ့တော့ဥပမာကျွန်တော်ပြောပြမယ်ဒါအသင်္မုန်သင်သေးပဲအဲ့ကဲဟိုစွန်ချွေးတွေဘာဒီအတူတွေဘာကြီးတောင်းမဲ့ဆိုရင်အဲ့လူတွေကစားကောင်းနေတဲ့အဲ့အသေးစားလှလောက်ကရှုပ်ပြင်းဟုတ်ပြီဒါတော့ တို့ငွေချင်းအားဆုံးချိတော့သူရင်ရှိလဲရောက်တော့အာမတွေ့ရလဲကြိုက်ငွေချင်းနေပါလေတော့အောက်မကြည့်မိဘူးအောက်မကြည့်ဘောဗာလို့ပြခလူကတိုက်တိုက်တော့နာတာဘောနော်နိုင်ပြဟိုဘက်ကအာငွေချင်းဟာနာသွားလားဆိုတော့ဆိုတော့ဗာပြောတယ်လာမနာဘူးမနာဘူးအဲနာသွားလားဆိုတော့ဗာလို့မနာဘူးမနာဘူးအာတို့ကဒီလောက်တော့ပြဿနာမရှိခံနိုင်တယ်ဒါအလူလောက်ကအမှန်တော့ကိုယ်ကမနာဘူးလားဒါပေမဲ့သူကဟိုမှာငွေချင်းနည်းတော့မျက်နှာလဲအပြုံး啊အဲ့နာတာကသူဗာလို့ထားတယ်ဥပ္ပခါပြုတ်ထားတယ်နာတာဘာဖြစ်တာလဲ အဲ့ဒါဒါပဲလေကျွန်တော်တို့ကဒါနာရှေးစိတ်မှာပေါ်တယ်နောက်စိတ်ကအဲ့အရာကိုမဘာလုပ်နိုင်တာဥပေက္ခပြုနိုင်တယ်ငါခံငါခံနိုင်တာမဟုတ်ဘူးကျွန်တော်တို့ကအဲ့ဒါကိုငါခံဒါတောက်တော့သူကခံနိုင်တယ်ဆိုတော့ငါနဲ့တော့ယူလိုက်လို့နောက်စိတ်ကပြဒနာတက်နေတယ်ဒီနာမှာကရှေးစိတ်နောက်စိတ်မှာဝိဇ္ဇာလည်းသားလို့လေအလူလည်းရှိတော့တကယ်ဘိစရိနေဆိုတော့ညနေလည်းမဲလို့လည်းမရဘူးလေသူက condition လဲဘေးကပေးထားတာညနေလည်းပြုံးနေရအောင်ပါသူကဒီလောက်တော့ခံနိုင်တယ်မပူနဲ့ဘာမှမဖြစ်ဘူးအဲလို့နင်လားကျွန်တော်တို့က ဟဲအဲ့လိုအဲ့တော့ကိုယ်မှာတော့မနာဘူးလားသော်နာနေတယ်နော်နောက်ကစိတ်ကဘာဖြစ်တာအဲ့နာတာကိုဥပ္ပခါပြုတ်လိုက်ကျွန်တော်တို့ကဒီလိုသွားနေတာအမှန်ကရှင်းစိတ်နောက်စိတ်ပဲဒါပေမဲ့အဲ့ဒါကိုကျွန်တော်တို့အဲ့လိုမတည်ဘလတ်တာအဲဒီလောက်ကတော့တို့ကငါတို့ကခံနိုင်တယ်သော်အဲ့ရပြဒနာတဲ့နေရပဲကျွန်တော်ကဒီကငါပါသွားတာဟုတ်သဘာဝကအတုတုပဲကျွန်တော်တို့ကအဒီမှာဒီကိုသာနာ၍စိတ်မနာတဲ့နေဆိုမြတ်စွာဘုရားနကုလပိတုတုံပါ ရက်စွာပြဒီသာအစာကြီးကြိုက်ရတဲ့ရောတဲ့ဒီရောတဲ့ရောက်တဲ့ခါမှာသူ့ရဲ့ဘွာပေါင်း1,500မိဘတော်ခဲ့ကြတယ်နကုလပိတ္တနဲ့နကုလပိတ္တနဲ့နကုလပိတ္တဆိုရဲမိဘနှစ်ပါးအဲ့တော့အတိတ်ဘဝကဘွာပေါင်း1,500မိဘတော်ခဲ့တော့ရက်စွာပြပြောလိုက်တယ်ဟာအသားကြီးရမတွေ့ရတာတော့ကြာလှပြီပေါ့နော်ဆိုတော့နောက်လိုက်ယဟန်နဲ့မတွေ့ရယဟန်နဲ့ရတော့ဟာရက်စွာပြရဲ့မိဘတွေလည်းဟိုပါလေဟုတ်လားရှိတယ်ဟုတ်လား ဒီမှာသ uh, ုတရဏမင်းကြီးနဲ့ဟောလာမဲတော်ပါやအဲဒီမဟာမငါသားကြီးဆိုတော့ပြဒနာတက်နေအဟုတ်လေဘွာပေါင်း1500မိသားတွေတော်ခဲကြရတော်ခဲကြတော့စိတ်အစင်မှာကိတ်နေတယ်တရားတွေကအလုံးအားဒါကြောင့်မလို့တချို့လူတွေလေဒီဘွားမှာအခုမှတွေ့နေခင်ဆွားလိုက်ပဲရှိတယ်ရှိမှာဘွားတိတ်ဘွားကပါလာတာလေဒီတရားတွေကကျွန်တော်တို့ ဒေဘောကမုန်တိုင်းလိုချင်တယ်မြင်မြင်ကြီးကအမြင်ကကက်နေကြတယ်တေးကြတယ်အတိတ်ဘဝရံပြစ်ခဲ့ကြတယ်တက်ကပါလာပြီအဲ့အဲ့လိုအပြန်စဉ်းစားကြည့်အဲ့လိုအဲ့လိုတွေတွေးရမှာကျွန်တော်တို့ကဉဉးနေအဲ့လိုမတော်လို့ကျွန်တော်တို့ဉဉးနေတဲ့မှာကနော်အဲ့တော့ငါသားရဲ့ဈေးစစ်တက်တဲ့အကိုအဖွဲတွေလိုပဲလက်ဆွာပြောက်လေအတက်လဲကြီးပြီတဲ့တရားအရှိကြီးလည်းမနာနိုင်ဘူးတဲ့အဲတူတူပဲရင်းနီးလို့ပြောရတာပေါ့မရင်းနီးတဲ့လေအဲ့လိုဘုရားကိုဘယ်လိုလုပ်ပြောရမှာလဲတရားကိုတူတူပဲခေါ်ပြပါလို့ပေါ့နော်ဘယ်လိုပဲသက်ဆွာပြေလဲခေါ်လိုက်တယ် ကိုယ်သာနာပြီစိတ်မနာသေးနေသေးတော့ဟာပြီးတော့လာဟာပြီးတော့တော့သူလည်းသူသားကြီးကတရားဟုတ်တယ်တော့ပြောနေပါဗျပြောတယ်ရှင်သာธิပု္ပတေကြီးစီတော့တယ်တော့ရှင်သာธิပု္ပတေကြီးလည်းဟာငါကုလပိတ္တ ाई ပေါ့နကုလပိတ္တေနကုလညနေလိပြုံးလို့ရှင်လို့ပါလားဘာကြည့်လို့လဲတော့အာတားကြီးနဲ့တူကြတယ်တားကြီးကတရားဟုတ်ခဲ့တာအာဟုတ်ပြီနားလဲလာတော့နားမလဲဘူးဒါဒါပဲနော်ဒါတော့ဘွာဝေါ1500ပြည့်စွန်ပြနေတယ် အမျိုးတော်ခဲ့တာမိဘတော်ခဲ့တာဆိုတော့ ਨੇ တဲ့ပါရမီမဟုတ်ဘူးဒါကြောင့်လို့ရှင်သာရိပုတ္တရာရရှိလာတာတဲ့မြင်လားဒါကနားမလဲလေကိုးနားလဲတဲ့လူတွေသွားတာအဲ့တော့မှရှင်သာရိပုတ္တရာရှင်သာရိပုတ္တရာကြီးဟောတာလဲပြဿနာပဲတမန်လူနားမလဲဘလို့နားမလဲလဲဆိုတော့အဲ့တော့ကိုသာနာပိကိုးနာပိစိတ်နာကြတယ်တဲ့ကျွန်တော်ကကိုးနာနဲ့စိတ်ကတကားနာတာပေါ့နော်အဲ့ဒါဗာပြုတ်လို့လေတဲ့ဒီခဏငါးပါးယုတ်အပေါ်မှာ ဝိညာဉ်တញ្ញာသင်္ခါယဝิญญေဆိုတဲ့ခန္ဓာ၅ပါးပေါ်မှာအတ္တနဲ့ယူလိုက်လို့တဲ့အတ္တနဲ့ယူလိုက်လို့ရှိရင်ကိုနာပြီစိတ်နာတယ်တဲ့ဒီခန္ဓာ၅ပါးပေါ်မှာအတ္တနဲ့မယူနေတဲ့အတ္တမဟုတ်လို့မြင်လိုက်လို့ရှိရင်ကိုနာပြီစိတ်မနာတော့ဘူးဆိုတော့ကိုကတော့နားလည်သွားတယ်ကျွန်တော်တို့ကဘာမှမသိဘူးဖြစ်နေစပြီးတော့ဒေသနာလေဒါပဲဗိတိကကဒါ၄ကြီးပြောတာဒါ၄ပဲဖရတောငါကောနားမလည်ဘူးအခုချက်မှစိတ်စိတ်နောက်စိတ်တွေယူမှ ဆိတ်စိတ်မှာပေါ်သွားတဲ့ခန္ဓာ၅ပါးကိုနောက်ကငါးကိုယ်ငါးဟငါးစိတ်လိုယူလိုက်တာနဲ့ယူလိုက်တာတဏှာဥပါဒံယူလိုက်တာလေမြင်းနဲ့ထိတယ်ဆွဲလိုက်တယ်ပေါ့အဲထိလို့နာတာဝေဒနာပေါ်တဲ့ဒုက္ခဝေဒနာကိုငါနာတယ်လို့ယူလိုက်တာဒီကိုယ်ကငါလို့ယူလိုက်တာတိမ်ပိုက်လိုက်တာတိမ်ပိုက်လိုက်တော့နောက်ပါကိုနာတာနဲ့စိတ်ကတခါနဲ့နာပါလေရောအော်ဒီကလေးကအကြောင်းတိုက်ဆိုင်နေတယ်သူသဘောသူဆောင်းတာကိုနေ မဆိုင်ဘူးဆိုอะอนัต္တမြင်ဆိုอะတ္တလုံးမယူတော့ဘူးဒါတည်းကသူသွဘသူဆောင်မျက်စိကမမြင်ခြင်းလို့မြအောင်အစင်းတိုင်လိုက်တယ်နဲ့မြင်စိတ်ကပေါ်ပြီးသားကို့လိုမပါဘူးအတန်နဲ့နားနဲ့တိုင်လိုက်နဲ့ကြားစိတ်ဆိုဟာမဆိတ်လိုက်တယ်နမနဲ့မှမပေါ်ခြင်းလို့မြအောင်ပေါ်ပြီးသားကိုနဲ့ဆိုင်လားကိုနဲ့မဆိုင်ရင်အေးစိတစိမ့်လို့မြင်ဆိုလေလေအနတ္တပဲနင်းလားဒါသမီးအလုံးချင်လဲလို့တော့အဲသူသွဘသူတို့ဆောင်တာပဲတော်အဲ့ဒီမှာအနတ္တလေဟမ်သူလည်းအနတ္တပဲအဲသူကအဲ့လိုဖြစ်တယ်ကျွန်တော်တို့ကကျွန်တော်တို့အနတ္တအဲ့လို အဲ့တော့ရှေးစိတ်နောက်စိတ်ကိုအဲ့လိုမြင်လာတဲ့အခါမှာအကြောင်းအကျိုးတွေသိသေတော့ကိုနဲ့မဆိုင်ဘူးလို့ဉာဏ်ထဲမှာရင်းကျက်သွားတဲ့အခါမှာကိုနာပြီစိတ်မနာတော့တာပညာရဲ့သဘောတူပါပါရှေးစိတ်နောက်စိတ်ကြမှာဒါတွေအကုန်နားလေတာဖြစ်ပါလေနော်ဒါတွေကအဲ့တော့ဒီလူလေးတွေနားလေလို့ရှိရင်စိတ်ကိုနာပြီစိတ်မနာတော့ဘူးစေအဲ့ဒါဝိပဿနာဆိုတာဒါတွေယူခေါ်တာဒါဆိုဗျာတရားတွေကိုကြည့်ရင် ဓာရီဤ web တွေ့ရတယ်တင်တော်ကเนาะအဲ့လိုနားလည်သွားမှာဖြစ်ပါတယ်เนาะဟုတ်ပါပြီအဲ့တော့30မျက်နှာ36မျက်ကင်10ပါမျက်ကင်10ပါမကသ္စဒုက္ခနိရောဓဂามိနိယပရိပရာယအញ្ញာနံစိဉ္ဇိဉ္ဇာနိဗ္ဗာန်တုရောက်ကြအောင်အကျင့်ဖြစ်သောမကသ္စာကိုအမှန်တမ်းမတိချင်းသည့်အဝိဇ္ဇာဖြစ်၏မကသ္စာအကျင့်လမ်းမှန်ကိုဟောကြားတော်မူရန်အတွက်မြတ်စွာဘုရားရှင်ပြန်ထွန်းလာခြင်းဖြစ်သည် ਉ နာតិအစရှိသောသံဃာဝတ်ဆင်းမှလွံ့မြောက်နိုင်သော၄ဘာရောင်ကြောင်းအကျင့်မေကသ္သာကိုမူမြတ်စွာဘုရားရှင်တို့မှတပါးအခြားသောလူနတ်ပြည်မာတို့သည်မဟောပြနိုင်ကြသည်တချို့ကကျွေးမွေးပေးကန်းခြင်း၊တိခ္ခန်းခြင်း၊မေတ္တာထားခြင်း၊မနှင်းစေခြင်းသူတို့ဘအကျိုးကိုဆောင်ရွက်ခြင်းအစရှိသောတာမန်ကုသိုလ်လုပ်ငန်းတို့ကိုသာဟောပြပြောဆိုနိုင်ကြသည်အချို့ကတော့လောကီဈာန်တမာဘအဆင့်လောက်ထိတာဟောကြားနိုင်ုံဤလူနတ်ပြည်မာချမ်းသာတို့လောက်သာအကျိုးပေးနိုင်ကြ၏ ယခုတို့မြတ်စွာဘုရား၏ကိလေသာငြင်းခြင်းဟာတစ္ဆာလေးပါးကိုတည်ခြင်းဟာနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းဟာဖြစ်သောမည်စီမပရိပရာကိုဟောတော်မူ၏ထိုအလယ်လက်ဖြစ်သောမည်စီမပရိပရာအချင်းမြတ်ကမကင်10ပါးရှိသောဤအရိယမြတ်ပင်သည်မှန်စွာမြင်ခြင်းသမာဓိဋ္ဌိမှန်စွာဉာဏ်ခြင်းသမာသင်္ကပ္ပမှန်စွာပြောဆိုခြင်းသမ္မာဝါစာမှန်စွာပြုလုပ်ခြင်းသမ္မာကမ္မန္တမှန်စွာအသက်မွေးခြင်းသမ္မာအာဇီဝမှန်စွာအားထုတ်ခြင်းသမ္မာဝါယမ မှန်စွာအောင်မိတ်ခြင်းသံမာဓိမှန်စွာတီခြင်းသံမာသမာတိတို့သည်သီလသမာတိပညာမှန်စွာပြောဆိုခြင်းသံမာဝาสာမှန်စွာပြုလုပ်ခြင်းသံမာကမ္မန္တမှန်စွာအတမွေခြင်းသံမာအာဇီဝတို့သည်သီလမဂ်ဉာဏ်သည်မှန်စွာအားထုတ်ခြင်းသံမာဝါယမမှန်စွာအောင်မိတ်ခြင်းသံမာတတိမှန်စွာတီခြင်းသံမာသမာတိတို့သည်သမာတိမဂ်ဉာဏ်သည်မှန်စွာမြင်ခြင်းသမာဒိဋ္ဌိမှန်စွာကြံခြင်းသံမာသင်္ကပ္ပတို့သည်ပညာမဂ်ဉာဏ်သည် အဲ့တော့မြတ်စွာဘုရားတရားတွေဟောတယ်ဘာတွေဟောပြသွားလဲဆိုတော့အဓိကကသီလတမာဓိပညာဒီသုံးမျိုးပဲဟောပါတယ်အဲ့တော့မြတ်စွာဘုရားရဲ့သာသနာရဲ့အနှစ်ကဒီမက္ကင်7ပါးပါပဲသီလတမာဓိပညာဆိုရယ်မက္ကင်7ပါးကိုကျင့်ကြံပွားများအာထုခြင်းကိုတရားအာထုတယ်လို့ခေါ်တာဒီမက္ကင်7ပါးကဘယ်မှာဖြစ်မှာသောနောက်စိတ်မနှောမှာဖြစ်တာဒါပဲ ဒီမ no e ဲခင e e ်70ကဘယ်မှာဖြစ်တာอ่ะ नॉइस ေမနှ้อมมาမျိုးစိတ်ဉင်းစိတ်มาလဲမဲခင်70မရှိဘူးမှတ်တာဉ ्हे นနေပါไอ้โหลนี่บ่พออูจนတို့อ่ะหน้ามาလဲမဲခင်70ไม่ရှိอูမှတ်တာนักงานชากูမဲခင်70ไม่ရှိอูမျိုးစိတ်จ้าดိတ်นานစိတ်ซ้าดိတ်ที่စိတ်တွေมาเบยมาပဲရှိอ่ะมน้อมมาပဲရှိอ่ะဒီမဲခင်70มามน้อมมาမဲခင်70ปี่อ่องอัฐเท่าย่ะล่ะだแม้ဒီมน้อมมามဲခင်70ဖြစ်ပါกูอ่ะอายุไม่ရှိเว้ยเนี่ยไม่ဖြစ်อารมณ์อ่ะอาจารย์อโจดิอายุสุดแล้วอัฐเท่าเป็ดน่ะครูรู้แหละဒီမဲခင်70က ဒါပေမဲ့နောက်ဆုံးမှဒီမဲခင်ရှင်ပါဖြစ်ဖို့ကအာယုံကဘာအာယုံလဲဆိုတော့နိဗ္ဗာန်အာယုံနိဗ္ဗာန်လဲဘာလို့အာယုံနိဗ္ဗာန်ကအထောက်ပံ့နိဗ္ဗာန်ကိုအထောက်ပံ့လို့မသိဘူးပြီလားနိဗ္ဗာန်ကိုမဉ္ဉံနဲ့မျက်မှောက်ပြုတယ်ဆိုတာနိဗ္ဗာန်ကအာယုံပဲရှိတယ်အာယုံကအထောက်ပံ့ဒီမဲခင်ရှင်ပါကသာအဓိကဒီမဲခင်ရှင်ပါကြောင့်မို့ကျွန်တော်တို့ကိလေသာမှန်သမ ्या အပီးပယ်နိုင်တာဒီမဲခင်ရှင်ပါကြောင့်မို့မဉ္ဉံကြောင့်မို့ဒါမလို့မဉ္ဉံကသာအဓိကနိဗ္ဗာန်ကနိဗ္ဗာန်တော်အဓိကထားရနေရတယ် ကျ <chill> ွန်တော်တို့ကသဘာဝထဲမှာနိဗ္ဗာန် attained တာတကြီးရှိတယ်။အဲဒီသဘာဝထဲမှာသဘာဝထဲမှာတော့အားလုံးကသဘာဝထဲမှာအစီအရာတွေပဲ။ကျွန်တော်တို့သိတဲ့အခါမှာဘာအနေနဲ့သိရသလဲအာယုန်နေနဲ့သိရတယ်။မှတ်ထားဦး။အဲကျွန်တော်တို့သိခွင့်ရတာကအာယုန်နေနဲ့မှသိခွင့်ရတယ်။သဘာဝထဲမှာတော့မကြည့်လို့ရှိတယ်လေ။တော်သူရှိနေတာပဲ။ဒါပေမဲ့ကျွန်တော်တို့တွေမှာဒီဘက်ကဝิญဉ်မပေါ်သမက်မသိရ။ဝิญဉ်ပေါ်ရဲ့လက်သူ့ကိုဘလိုအနေနဲ့ပဲသိရမှာအာယုန်နေနဲ့ပဲသိရတယ်။ ဒါပ <yy> um. <sy d rom> to <boy> ေမ <región> ဲ့ကျွန်တော်တို့ညဉ့်ထဲမှာအဲ့လိုကြီးမရှင်းဘူးသူများအာမာတယ်မာတယ်မာတယ်အာပူတယ်ပူတယ်တီစော့တီစော့အော်အလွတ်ကျတဲ့လူတွေလိုက်အလုံနေတာကျွန်တော်တို့ကငယ်တခုကိုဒီစိတ်ရဲ့သဘောဓီအာယုံရဲ့သဘောဓီသဘာဝတခုရဲ့သဘာဝဓီရရှိနေပြီနဲ့ကျွန်တော်တို့သိဝင်ရရင်ဘယ်လိုမှသိရတာအာယုံနေနဲ့ပဲသိရဘာလို့အာယုံနေလဲဝိညာဉ်ပေါ်မှသိရလို့ဝိညာဉ်မှာပေါ်ပတ်နေဘယ်လိုသိမှာတော့အာယုံဆိုတာဘာနဲ့တူလဲဆိုတင်ရမြန်တော့မှန်တဲ့ကိုတော့ကြွားကြည့်မှန်တဲ့မှာပုံရိပ်လေးပေါ်တယ် အာ <test> းယုံဆိ time, ုတာတ <source> ီးခွင်ရအောင်မှာအမှန်တည်းကပုံရိပ်ကဘာမှဂင်လို့တွေ့လို့ဘာမှကိုကျွန်တော်တို့ကခုကအာယုံလို့မသိတဲ့တွေ့ကျွန်တော်တို့ကမြင်လိုက်လို့အရင်ဂင်လိုက်လို့ရတဲ့ဒီအကုံယူလိုက်တော့တာပဲအကုံလုံးကိုနောက်ကတလုံးတစ်ခဲတည်းယူတာအဲ့ဒါကိုအတ္တလို့ခေါ်တာအတ္တဆိုတာအလုံးလိုက်ခဲလိုက်ကိုမြင်တာကိုဂင်လို့ရတဲ့ ठी ကိုယူတာအမှန်တည်းကပုံရိပ်ဘာမှဂင်လို့တွေ့လို့သဘောတက်တဲ့အမှဝိပဿနာဆိုတာလည်းသဘောရှိရတဲ့လာပြန်ရောအဲသဘောဆိုတာအာယုံပဲယူလို့ရတာပဲမနှောဝิญဉာဏ်အာယုံပဲသိတာပဲ မော်ရကတ်တ်သာတောသ်အာ်သတရ်မာသာတ်ခုကကအာရုနနှ်သရာတ်လနေပက်ပာရာမသာက်မ်ကကသော်တ်တ်အာရုံန်န်သ်သ်ပေမာာပေါ်လော်တာရုမလာတ်မနမာမ်ရျ်သမာရုံမှာနေ်ပင်မ်စှ်ာရပရုံတကနသင်က်သရောာတ်ခတ်ပကာရ်။ ရှာဆိုရင်ရတာယုံကိုနဲ့ဟိုဘက်ကပါခေါ်တာပါယောဒီဘက်ကမနှောင်းတဲ့ဓမာယုံဒီကျဓမာယုံမသိလို့ပြန်ပြန်ရှင်းပြနေရတာအဲ့တော့ဒီဓမ္မအနိဗ္ဗန်ဘယ်မှာပေါ်တာဓမာယုံမှာပေါ်မှာအာယုံနေနဲ့ဒီမနှောင်းမှာမဲ့ညာပေါ်တယ်မဲ့ညာ ਨੇ နိဗ္ဗန်ကိုမျက်မှောက်ပြုတာဒီလိုတော့မျက်မှောက်ပြုတဲ့အကမှာနိဗ္ဗန်ကအာယုံအာယုံကအထောက်ပံ့ပြီးတော့ဒီမဲ့ညာညင်အာကောင်းပြီးတော့ကျွုံထရေအကုသိုလ်မှန်သမျှကိုဒီမဲ့ညာ ਨੇ ပယ်လိုက်တာအကုသိုလ်မှန်သမျှလည်းပယ်ပြီးတော့နောက်ဘွားနောက်ခဏဖြစ်သေးလား မဖြစ <cœur> <shop> so ်တော့ဘယ်နဲ့နိဗ္ဗာန်ရောက်သွားတာအသာထိုးသွားဒါပဲသဘာဝတခုကကိုဉဏ်နဲ့မှနိဗ္ဗာန်ရောက်တယ်ဆိုလဲဘလို့ young man လဲမသိဘူးဖြစ်နေလို့ရှင်းပြနေရတာအာယုံကိုတိရတယ်ဒါကြောင့်မလို့အခုတ်ကူဆရာတော်ဖခင်ကြီးကအာယုံကိုတိမကန့်ကြီးလွတ်ဤတန်တရားတဲ့အာယုံကိုအာယုံလို့အမှန်တိသွားတာရှေးစိတ်ပြီးနောက်စိတ်မှာသတိရှိမှအာယုံကိုအမှန်တိတာအာယုံကိုအမှန်မတိတာကိုဘလို့ခေါ်လဲအဝိဇ္ဇာအာယုံကိုအမှန်မတိတာဘာလို့အဝိဇ္ဇာ younger age को အမှန်မသိတာအဝိဇ္ဇာတမှုရရဆိုတဲ့တဏ္ဍာဆိုတဲ့အာယုံကိုနောက်စိတ်မှာတဏ္ဍာတဘောလေးခိုးသွားတာကိုအမှန်မသိတာအဝိဇ္ဇာတဏ္ဍာချုပ်ရနိဗ္ဗာန်ကိုအမှန်မသိတာအဝိဇ္ဇာနောက်စိတ်မှာသတိကပ်ရင်မဂ္ဂင်၈ပါးဆိုတဲ့သမာဓိတ္တိဥဆောင်တဲ့မဂ္ဂင်၈ပါးဖြစ်တယ်လို့အမှန်မသိတာအဝိဇ္ဇာအဲ့တော့အဲ့ဒီသစ္စာ၄ပါးကိုလည်းကျွန်တော်ကဘယ်လိုအနေနဲ့သိရအောင်အာယုံနေနဲ့သိရပြန်ရောဒါတော့သစ္စာ၄ပါးအာယုံမဂ္ဂင်၈ပါးကစိတ် အာယုန်နဲ့စိတ်ကြီးပဲလက်စွာဘုရားရဲ့တရားတွေကအာယုန်နဲ့စိတ်ကြီးပဲအဲ့တော့သစ္စာလေးပါးကိုဗာနဲ့တရားမဲခင်7ပါးနဲ့တည်တာဒီလိုနားလည်ရမယ်အဲ့တော့ပြောချင်တာကအာယုန်ကိုအတိမကန့်ကြီးလူ့ဦတန်တရားဆိုတာကရှေးစိတ်နောက်စိတ်ကိုပြန်စစ်သန်းရှေးစိတ်တရားဖြစ်လဲဖြစ်တယ်ပြည့်လဲပြည့်တယ်ဒါပေမဲ့နောက်စိတ်ကိုကဗာနဲ့ကျေသူပြုသွားတာအာယုန်နေနဲ့ကျေသူပြုတယ်ရှေးစိတ်တရားဖြစ်လဲဖြစ်တယ်ပြည့်လဲပြည့်တယ် ဒါပေမဲ့နောက်စိတ်ကတော့သူကဘာနေလဲကျေးဇူးပြုတော့အာယုံအဲ့တော့နောက်စိတ်မှာသတိလဲရှိရောဒီအာယုံကရုပ်တည်နေနေပါလားလို့အမှန်သိသွားမယ်နော်သတိရှိလိုက်တယ်နေရုပ်တည်နေနေလို့အမှန်သိသွားမယ်အဲ့တော့အာယုံကိုတိအာယုံကိုတိဆိုတာကဒီအာယုံကိုအမှန်တိုင်းသိတော့အဝိဇ္ဇာရှိသေးလားဩော်အာယုံကိုအမှန်တိုင်းရှိသေးတော့အဝိဇ္ဇာမရှိတော့အာယုံကိုတိမကန့်ညိအာယုံကိုအမှန်တိုင်းသိသွားတာကအာယုံကိုအမှန်တိုင်းသိသွားတယ်နေအဝိဇ္ဇာမျိုးတော့ အာယုံကိုမန်းဆိုင်တိတာနောက်သိမှာပါရှိတာသတိရှိရသတိရှိရ <laughs> နဲ့တဏှာဖြစ်ခွင့်ရသေးလားမကန့်ကြီးတော့အာယုံကိုသည်အဝိဇ္ဇာနဲ့တဏှာချုံမလို့လူဤတန်သေးရဘောအာယုံကိုတိမကန့်ကြီးဘယ်တော့ကောင်းလဲရှိစိတ်နောက်သိထည့်ပစ်လိုက်တာဆရာတော်ကြီးကအဲ့လိုတော့သူသွားပြ లై ့ဆိုလို లై ့ဆိုတော့အာယုံကိုတိမကန့်ကြီးလူဤတန်သေးရပါအတိလည်းဆိုပါမှမသိဆရာတော်ကြီးကညင်ဖြစ်တော့အကုန်ပြောတော့တာ you know ရှင်းစိတ်နောက်စိတ်မကြည့်တော့အဲ့အနာကိုဘလို့ဝင်အောင်မှလည်းမသိဘူးဘလို့หลုမှလည်းမသိဘူးဘလို့ကိုရှင်းစိတ်နောက်စိတ်မှမသိတာကိုဆရာတော်ကြီးကလည်းပြောမသွားဘူးဗျเนาะခြံသွားတယ်ထက်လားအနောက်လူတွေကြိုးစားရအောင်နေပါဦးအဲ့လိုဖြစ်နေတယ်ကျွန်တော်တို့ပါအခုကျမှရှင်းစိတ်နောက်ရတဲ့တော့ဟောဆရာတော်ကြီးကဒီနာကိုဒီလိုပြောသွားတာပါလို့ဆိုတန်မိုးကဖြတ်လို့မရဘူးကျွန်တော်တို့ပါနောက်ဆရာတော်ကြီးပြောတာကာယကံဝေစီကံမနောကံပြုမဲ့ကြံဥပါဒံကိုတတိပြုဥပါဒံကိုအကုတင်တိုင်းနဲ့အကုန်ကြိုက်တယ်ဗျာ ဥပါဒဏ်เนี่ยมาตรีเน่สาထုတ်တယ်กูอ่ะตึงเครียดอ่ะไอ้ห่าโก่อกายแกงวัซิกันมโนกันปลุแมจันဥပါဒဏ်โกบาล้อมมาอั้นดาเว่ဥပါဒဏ်โกตรีปลุလိုက်ดาเน่ဥပါဒဏ်ง่ะเสียเตตรีปลุมิดาน๊อเสียตรีปลุတော့แกงผิดသေးหล่าញံผิดตัวတော့บ่ပြီးတော့ញံผิดတော့ตันเดียหลุดดาเว่ตะแม่เสี่ยတော်ကြီးပြောดาดิไล่เขยหยุดเขยย่ะไอ้หลอกจี้ตบาะบ่ป่าวกูอ่ะရှင်းใส่น๊อเสียกูมันดีတော့กายแกงวัซิกันมโนกันปลุแมจันဥပါဒဏ်โกตรีปลุเรဥပါဒဏ်เน่ตรีပြောตัวดา ဒါမှမဟုတ right ်က no? oh, ျ hey, no. so ွန်တော်ရှေးစိတ်နောက်စိတ်မသိခဲ့ဘူးမြင်နေဆွလဲနေအာထုတ်တယ်ဒီနေရာလေးကိုအခုဒါလေးတင်ပေးတာပါဗျာနော်ထုတ်ပါပြီအဲ့တော့မကင်ရှင်းပန်းဆိုရင်လည်းအခုဘာပြှောက်နေတော့စာကြီးလိုဖြစ်နေတာခုကျွန်တော်ဥပ္ပာအာယုံကိုဒီမကန်းကြီးလို့ဤတန်တရားဆိုတော့အော်ရှေးစိတ်နောက်စိတ်ပဲရှေးစိတ်ကိုနောက်စိတ်ကသတိပြုတော့အမှန်သိသွားတယ်အာယုံကအမှန်သိသွားတဲ့အဝိဇ္ဇာကိုပယ်ပြီးသားအဝိဇ္ဇာဆိုတော့အာယုံကအမှန်မသိတာအဝိဇ္ဇာ หุซิสิทธิ์บีนาวใส่มาตรีชิยอายุกုံอ่ำนติตวดะเรด้วยอเวสสารเป่บีตานาวใส่มาตรีชิยด้วยนาวใส่มาเว้ดิกิเลสตาขูโลย่ะล่ะนาวใส่มาตรีชิยด้วยตะนาขูโลย่ะสิล่ะမแก่นကြီးတော့อายุกုံမแก่นကြီးอ่ะเอ้ออเวสสารเนี่ยตะนาชုံมาတော့ตันเตยาหลุดบีป้อบริษัทตํารุปยัดบีป้อเอဲ့โลนี่ขุပြောล่ะเลขุပြောไล่ตาบาผิดตัวแล้วぞตํารวาสาผิดตัวแล้ว ဒီတော့ဒီလိုပြောတာကတဏှာဝါစာလို့ဒီစာရီးဟ යි ဒီစာပဲဖြစ်နေတဏှာဝါစာဒီကိုမသိဘူးဒီကိုဘလို့ဘယ်သိမှာလဲကိုကဒီပြောတာအောင်နောက်စိတ်ကတတိယမရှိဘူးကိုပြောနေတာကတဏှာဝါသမန်နောက်စိတ်ကနောက်စိတ်ကတတိယမှမကပ်ဘူးလားတခါမှអូតဏှာဝါစာဖြစ်ဖို့ဆိုរអាអ្ហុပြောတာတည်းကបានမြင်လို့လေទោតဏှာဒိဋ္ဌိ ਨੇ မြင်သွားလို့ជិសសែងណੌសេចជិសសែងណੌសេចမြင်သွားပြီးတော့តិរាតဏှာဒိဋ္ဌိតဏှာဒိဋ္ဌိ ਨੇ ဒီလိုပြောဖို့က ਨੇਨੇ សេញញាလေးတဲ့ជិសសែងណੌសេចទេ အာဒီနောက်သိမှာ3ဖြစ်တာသူကဘာလို့အဲ့တင်ညာနေတဲ့စင်ညာသံမာသေကပ္ပသံမာဒိဋ္ဌိနဲ့သံမာသင်္ကပ္ပကြောင့်ဟုတ်ပါဖြစ်လာသံမာဝါစာဖြစ်လာသံမာဝါစာဒီလိုပြောဖို့ဆိုတာဝရိယအာမထုံရင်လေဒီကမပြောတို့ပြောနေရတာကဘာပါးနေလဲဝရိယသံမာဝါယမအဲ့ဒီထဲမှာလည်းဒီကနေမလွတ်အောင်တရား3ပြောရသေးတာသံမာ3ဒီအာယုဟန်းနေဒီဖြစ်ကိုထွက်မတော့အောင်လေဘာရှိရတဲ့သံမာရိယရှိနေရတဲ့သံမာအဲ့တော့မဲခင်ချစ်ပါ မဲကင်ချစ်ပါစာអုပ်ထဲမှန်ណါကိုမြင့်ណားမဲကင်ဒီယာကြီးကိုမဲကင်ချစ်ပါဆို0135678ကိုပြောណားမဲကင်ချစ်ပါမှမသိဘူးបើភុលលុលဲကိုញញណៅกว่าត្រីកាមានជាអဲរអញញណៅលဲត្រីកាជាញញណលဲပြောပြီးပြည့်သွားတာញញណលဲပြောပြီးပြည့်သွားတာပဲង៉ាပညာရှိဆိုတာပညာကြီးအញេះရှိနေយู่ထះတယ်ង៉ាញញသိកောင်းတယ်ဆိုတော့ကိုញញကြီးကိုញញណកជាစိတ်ភ្លេចပြီးပြည့်သွားတာပဲဒါမဲ့ណៅဆက်ကទោះសွဲထားတာង៉ាញ กุตุโซแล้วขึ hmm, think, like ้นบีเป็ดต่ะดังนั้นงากุตุดิเอ้สีณาเยแล้วขึ้นบีเป็ดต่ะงาสีณาดิเจ้ส้ะนอกสีไม่ตีชิ้นเป๊ะบลาวซู้เลยเนี่ยเนี่ยแล้วสีเงินนุ่มเปญญานขึ้นบีอ่ะเน่เป็ดต่ะกูแลดုံยิงดုံยิงเป๊ะบ่ะบ่ะซ้วยบีมานาจี้อ่ะมันกูไม่ตึกุเพ็ดดิ๊ฮ่ามานาจี้แล้วก็ชี้อ่ะตึกุซ้วยบีมานาจี้โลย่ะนอกส้ะกะชี้อ่ะหาตึกุซ้วยบีมานานอกส้ะมานาขึ้นบีอ่ะบ่ะมันไม่ชี้เว่เน่เปญ่ะมานาอ่ะบะโลโล่ขึ้นมา แกเย็นเนี้ยมาศีลมารณบ่หลบปลุกได้ซะดีหลบเป้ปลุกต๋าแล้วกิเลสตาบ่หลบปลุกเลยแกกิเลสตาบ่หลบปลุกเลยกูอ่ะกูก็ละกิเลสตาบ่กังวลเลยตี้ปลุกแล้วปลุกฉินะบ่หลบปลุกกะมันเลยไม่ได้กูใช่เลยวินเลดกิเลสตาวินนี่ถั่วลิ่มแมบกว่าต๋าไอ้ห่าเว้ยใช่ห่าเว้ยกูละดาวินนี่ถั่วลิ่มผ่องเน่เป็งเน่แมจ้วยเลยเล่นเน่ช่าดิป่ะดาเน่ไม่แต้กูจํานวนเรามาอะดีหลูเน่ตี้ต๋อยต๋อเฆกะเจ่อบ่าซ้วยบ่ามารณผิดอะบ่าซ้วยตี้อะเลยบ่ามันเลยไม่ใช่กูบี้อะเน่ชุบจริงเนี่ย အဲ့ဉိငိင်တာတော့ချမ်းသာတာလို့လည်းနောက်ကြသိသွားတယ်ဉိငိင်တာရှေးစိတ်အဲ့ဉိငိင်တာလေးချမ်းသာပါလားလို့သိတာဟာဘာဒါပဲအဲ့ဒါဟုတ်ပဲလေမဉဏ်နဲ့ပုံဉဏ်နဲ့နိဗ္ဗာန်နဲ့မျက်မှောက်ပြုရောလေပစ္စဝေခณะဉဏ်ဆိုတာဖြစ်တယ်အဲ့ဒါကတဘာဝပဲနောက်သိဩနိဗ္ဗာန်ကိုငါမျက်မှောက်ပြုသိရှေးစိတ်တဲ့နိဗ္ဗာန်မျက်မှောက်ပြုသွားပြီလားဆိုတော့နောက်ကပစ္စဝေခณะဟာ တ်ကခုလလက်ရကာပ်ကသ်ကခ်သာ်သ်ပ်သ်မက်မာမကာတသာ်လတသ်သာသတသသ်အခသ်သတသ်ခသ်သတ်သသသတသသသသာအကာခန်သသြသာသသမသ်သ်သာပက်သြ်သ်သက်သာြပာတ်ပြု်သ်။ ကြ်ပြ်ခိာက််က်ပကပြ်သစသ်သသပခခသာခသာခခသကပ်သ်နင်နော်အလပ်ပြု်သာ်ခာမလည်နေနားအောလ်သသာပြာ်အ်ခာတ်ကီသာရေန်ခာကန်သာ်လာ်ရ်ရာ်လည်ချာသာခက်ခသော်မ်သာ်ပြာခာချ်ကာမသ်ုာခှင််ု်သ်ခသာခ်သလပသော။ နောက်ကလိုခြင်းတဲ့တနာပဲလိုက်ပါအောင်ချမ်းသာကိုချမ်းသာလို့သိတာချမ်းသာသာရှေးသိသတိပြုမိတာကဒီလေးပြုမျိုးတနာလာလို့ရသေးလားအဲ့တော့ချမ်းသာမလိုခြင်းတော့ဘူးချမ်းသာကိုသိပဲသိကျင်တာမလိုခြင်းတော့မှတ်တာအခုချမ်းသာကိုမသိလို့ပါခင်ဗျာလိုခြင်းတဲ့ပေါ့သူဒီလိုတရားနဲ့နေရတဲ့ချမ်းသာလေဆိုတပီးတာပဲချမ်းသာတဲ့သိอยู่ပဲချမ်းသာတဲ့လိုခြင်းမနေနဲ့နောက်စိတ်မှာသတိရှိတော့ဘာလို့လဲလိုခြင်းတဲ့ တရားလိုချင်တယ်ဆိုတာတရားတွေကအလုံးအမြင်ကြဉာဏ်စားရှင်းစိတ်မှတရားတွေအကုန်ရှိပြီးသားအဲ့ဒီတရားကိုတရားမှမသိတော့နောက်စိတ်ကတရားလိုချင်တယ်လာလာပြောတာပြဿနာကင်းသလားနင်လားနောက်စိတ်မှအဝိဇ္ဇာရှိတော့အဝိဇ္ဇာရှိတော့တရားကိုတရားမှမသိလားမသိတော့သူကတရားလိုချင်တယ်ဆရာရှီလာတာပြဿနာတက်ပြီဒီနိမဟာတရားအစီအကလောလောလေးတယ်ဘုန်းကုန်းဆရာတော်ကြီးကလည်းပြောတတ်တယ်ဆရာတော်ကြီးနဲ့ကိုနေကတော်တော်ဟိုကတော်တော်ဟိုကပြူတာဆရာတော်ကြီးကကိုယ်ကကြာလိုက်နာထတာဒါတွေကနောက်ဖိုက်မနာပြတ်တော့ဘူးဆရာတော်ကြီးနာတာဖတ်ပြီ မင် <laughs> <laughs> းရေငုံလိုက်တယ်မင်းဘေးပတ်ပတ်လဲပါကြီးလေရေကြီးပဲရေရေငုံကြည့်ဘေးပတ်ပတ်လဲပါကြီးပဲပြည်တနာကျွန်တော်ရေငုံပြီရေမတည်ဘူးဖြစ်တာရေပြောင်းတယ်ဒါကပတ်ပတ်လဲပါကြီးပဲတော့ကိုယ်လေတရားသိခြင်းတရားလုံးနေပဲဟာမြင်ချဉာဏ်သတိတွေအကုန်တရားတွေကြီးပဲအဲ့တော့မသိတော့ဆရာတရားသလို့ခြင်းနဲ့တရားသိခြင်းနဲ့ဆိုလာပြောနေပြည်တနာကိုတဲ့နေအပတ်ဝမြင်အခုမိသားရေကြားတာဒီအကောင်တရားကြီးပဲလေရေတဲငုံပြီရေပြောင်းနေတယ်လို့ဖြစ်နေတယ်ရေဘာလို့ရေမမသိတာဒါပဲလေတရားက ห่ามาเกิดมาอัลวะเตียอยู่ไอ้โหเตียมันไม่ดีกูชื่อนะมีนน่ะแลเตียไปถีด่าแลเตียกูจ้าด่าแลด่าเว้ยตีซะတော့ปฏิณนาเตียอแยะซ้ํามาซะตลอดอุ้งหอกชอบกูก้านเนี่ยเตียก็ด่าเรื่อยๆชื่อด่าแล้วเปียวอะไรตลอดเฆดตาตัวก็แลไม่ตีด่าอําแม้ตัวก็แลเยิเตงุบิ้วเยิไม่ตีတော့เยิเปี่ยวนะเปียเย่ไอ้โหลชื่อนี่ล่ะเม่นมันหญีตะบิ้วบาชื่อน่ะตีล่ะตะชัวอดุดูเว้ยตบว่าอดุอดุมีนซะน่ะเปียวอ้าวแล้วเชนตาโก चंदाम ันမတိတော့ चंद ာကိုလူချင်းတာငင် जा ຫນန်စားရှင်းစိတ်တရားတရားอยู่အဲ့ဒါကိုတရားမှနောက်သိကမတိတော့မတိတော့တရားလူချင်းတယ်လာတာမတိတာအဝိဇ္ဇာလူချင်းတာကတဏှာပြီးပြီပဲလူတွေပြောလိုက်ဟဲ့အဲ့ဒါတရားလူချင်းနေဆိုရင်အဝိဇ္ဇာနဲ့တဏှာသိနေပြီနောက်သိမှအဲ့ဒါနောက်သိမှသတိရှိပြုတ်တာပဲအဲ့ဒါတရားကမလူအဲ့တရားကိုလူချင်းနေတာအဲ့ဒါတရားကရှင်းစိတ်လူချင်းတာကအဲ့လူချင်းနေနေမှာသတိရှိလို့ရှိရင်တရားမြင်သွားရင်တရားမလူချင်းတော့ဘူးပြီးသွားတာပဲ ချမ်းသာတာခြေစိတ်ချမ်းသာတာမသိလို့လူချင်းเนี่ยနောက်ကချမ်းသာတာနောက်ကทุกข์เวญนาလို့3แลပြုတ်မြို့ရောချမ်းသာတာမလို့ကျင်းတော့ပြီးသွားတာပဲញိမ့်တာတကယ်ကဒါပဲလीတကယ်ပြီးတော့လဲပြောစီอ่ะလဲบามาไม่ใช่กูก้นนี่บีโหบาเนี่ยดูแลตีล่ะมีบ้าเหรอเว้นตันตบิเดียวนี่ไม่กล้าน่ะลิอ่าโหอ่ะลิ तू กรีนไลค์มะล่ะบ่เนาะเอมีบ้าซะแล้วตีซ้าอาชิษีเจินน่ะโห ဒုအမနာပါသတဲ့အားရပါပဲဒါပေမဲ့အလို့လိုက်ရတော့မနော်ဒါလေးစာမလာဟဲဟိုဟာလေးစာမလာလဲနည်းနည်းကြွေးကြီမစားချင်ဘူးသူဟိုဟာပြောင်းကြွေးရဟဲတော့တရားမှာအဲ့လိုဖြစ်နေဟုတ်ပါကြီးကြေဒီလောက်ခဏနားကြအောင်သူနော်